2009ခုနှစ်ဒီဇင်ဘာ21ရက်နေ့စင်ကာပူနိုင်ငံတတိယဌာနမက်ဒီတေးရှင်းစင်တာကျောင်း၌ဆင်းရဲခြင်းပါပြုလုပ်အပ်သည့်ဓမ္မတော်ရင်ခန်းနာဝယ်ဟောကြားအပ်သောမေတ္တာတုတ်အနှစ်ချုပ်တရားဒေသနာတော်ရှင်ဘုရားရှင်တော်မြတ်ဗျာဤမဟာဗုဒ္ဓဘုံကိုအာရုံပြုပါသည်သူခွဲ့ဆိုအပ်သော ဝန္ဒနာပနာမအာဒိတကထာဝုယေစုပုဇောခြင်းဖြင့်ကျင့်လင်းညသမတော်ရေခန္ဓာကိုစတင်ကြရအောင်ယောဂပံကောတိဟိပိအပမေယံကာမံကရုဏ်တော်တိတုတ္တရာတိခေရံကတောရောဂဟိတယန္တာသောနမောမဟာကရုဏိကတ္တတသာ ယောနာထုံဝိနိယမြာစွာတတဝါဤချမ်းသာစီပါလိုလာတောင်းတအကုန်ပေါင်းကားသဖြင့်နာထပညာအချင်းရှင်တော်မြတ်ဖျားသည်ကမ္ဘာတော်ဒီဟိတိဂရေကဘာအေတ္တတေချာတို့ဖြင့်တော်လဲအပ္ပမေယံဤပဲတိုင်တာဖော်ပြခြင်းငါမစွမ်းနိုင်ပါသော ကာလလေးအသင်ခြေသိမ့်တေကဝါရှိကြသောကာလပတ်လုံးလောကဤတရားတတ္တသောကဤအကျိုးစီးပွားအလုံးကအတိတုကရာတိဥစ္စာအသက်ခြေလက်အင်းကမေတ္တာကြီးမှသမီးတာလင်တထာဇနီဆွေညင်းကြီးဟုကျက်သည်ထဝယ်ငါသက်အစုအလုံးခဲရင်တော်မူတော်ကိုတရတော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၍ ခေရန်လက်ချင်းမြေလုံးအသက်ဆုံးတဲ့ရဲ့နှလုံးစေဝံကိုရောဤပြန်မှန်းရဲ့တို့ကတောဘဝတဏ္ဍာချိန်ခံများစွာရောက်တော်မူခဲ့ရရှံလေးပြီ။ဘာကရဏိကံသတ္တဝါများယဝေသားခဲ့တို့သနာချိန်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသဒ္ဒနာတသောဝိရိယများစွာတတဝါဤချမ်းသာစီပါလောလာတောင်းတအကုန်ပေါင်းခါသဖြင့် นาถามีญาโชชนโญญะพะยาอานมอยุติจองเปาะมังโกเรยะภิกะรอยุจุสิโคยินติอัตถุกะวะตุสินสิมะตุยผิดบาสิตะติอาตุกะวะตุอาตุมิตรตุอนิจฉุ ပေကြီးဆက်တဲ့တော့ကျမှာမေတ္တာတုတ်ဆိုတာအလုံးဘုရားဗနာမြန်မာလူမျိုးတွေအလုံးလုံးအနည်းငယ်ရှားရှိပြီးတော့နေ့စဉ်နဲ့အမြဲရပ်ပတ်နေကြတာဖြစ်ပြီးတော့မေတ္တာတုတ်ရဲ့အကြောင်းကိုသူရွတ်နေတဲ့ပုဂ္ဂိုလ်တိုင်းသိချင်မှသိတာပေါ့အလေးဆိုတယ်ဒါကြောင့်မို့တခြားတရားကိုမဟောပဲနဲ့မေတ္တာတုတ်အနည်းချက် ဒီလိုနေစနေအမြရွတ်ဖတ်တဲ့ဇေယျပြီးတော့အနည်းငယ်အောင်ဆောင်ရွက်နေကြတဲ့ပေကြီးတဲ့မှာပါတယ်ဒီမေတ္တာတုတ်ကိုအနစ်ချုပ်ပြီးတော့ဟောရရင်ကောင်းပါပဲလို့ဆိုပြီးတော့ဒီတရားကိုရေးလိုက်တာမေတ္တာတုတ်မှာယန္တနုဘာဝတောယက္ခနေဝတ္တတေတိဒိသနံ ယမိစေဝါဒီဥဇံတော်ရတ္တိဒီဝမတ္တံတိတောသုခံသုတိတောသောသဗ္ဗံဒေစိလဘတတိဧဝပါတိခုလူပေတံပြိတံတမ္မနာမေဆိုတဲ့စကားကယသောဗျာဟောတဲ့စကားမဟုတ်ပါဘူး။နောက်ပိုင်းကျတော့မှဒီမေတ္တာတုတ်ကိုယူမယ်လို့ဆိုတဲ့အခါမှာယူဖတ်တဲ့ဆေခြင်းလောက်အောင်မေတ္တာတုတ်ရဲ့အကျိုးကိုဖော်ပြပြီးတော့ယူကြမယ်လို့အပိစကား ပြောကြတဲ့တုတ်လေးပါဒီတော့သို့တော့မေတ္တာတုတ်ဆိုတာရွှေရမှာတက်တက်မဟုတ်ဘူးပရိတရားတော်လို့ဆိုလို့ရှိရင်များသောအားဖြင့်ဘုရားဗန္ဓမင်းမြန်မာနိုင်ငံလေးမြန်မာလူမျိုးတွေကပရိတရားတော်ကိုရွတ်ဖတ်ခြင်းနာယူခြင်းဖြင့်လောကီလို့ဒီလိုနေပဲဆက်နေကြတယ်ပေါ့ မေတ္တာတုတ်ကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ရွတ်ဖတ်ရမယ်ဆိုတာတော့မပါဘူးเนาะအဲ့တော့မေတ္တာတုတ်ရဲ့အနည်းချက်တွေမှာကြည့်မယ်ဆိုရင်အ
अन्य क्या बोलते हैं मिला तो बियोआ उलास में ये तो जो बनाया उलास है नारा ना बेटे यहाँ बैठे थे युवा तरह जेलो से युवा तरह जेले जोबो नायुए नायुए जोसुला जेलो शिमा हो ना ये सब जगह परिचार तो खोले परिचार और इगो खोले कामा भागो जिगा छाबी रो होरो से मिटा में दिशा तीन को जिगा छाबो अन्य वो कामेरे कामा मिटा वो तोम्यु बियो कामेरे नीसने दिशा वो तोम्यु बियो कामेरे नीसने हरी नीसने देनो तोम्यो परिचार रो खोले नाले तो वो पंखा उड़ आते हैं मिटानु सुने तो वो निया हाँ सुया माँ माँ हो पानी आया मैं तो वो निया चेत क्यों ऐसे हैं तूने कमेंट में यार और ये कुके कमेंट हाँ सुनो इसे विपद ना लो जिलो चिन्ह जो को आलू डामा कमेंट हाँ लो कमेंट हाँ थाई नहीं लो जिलो यूसा नहीं जा या अधिन यारा हो जो ना ये मिटाको नहीं रहा है ना तबना कमेंटाने में पारे ताजा हो मिठा तो ने पढ़े लालू से जो हमारे दे मौकू नया हमारे दे मौकू यह सब यहाँ होने से गलों ने माची में सुनी ये मिठा तो को लेते युवा लोग से अंडियरी केने मिठा तो को युवा डाउन नाये अंडियरी केने लो ये मिठा तो ने माची न्यू चला तो बहुत मामा पाओ तो लो मामा पाओ तो यहाँ जो ऐसे में यो चीन जा บุคคลเสียเราอีเดียวเลยแต่ก็ลงเนี่ยเดียวมาสมมุติเช่นทุกทีก็ต้องเสียคนเลี้ยงเสียลงดีจ้าเลยทุกทีต่อมาก็ไม่ต้องแค่เนี่ยเลี้ยงเสียเจ็ดต้องอยู่ในนั้นเช่นจุดเดียวมุ่งอันเนี่ยมาบอกเนาะแต่ต่อมาเสียต้องกูต้องมาถือว่าจุดเดียวมุ่งเช่นมาบอกเออมิจฉาสุนะภาวนาเดียวเลยทุกทีมิจฉาหากายนั้นมิจฉาวิสิกรรมมิจฉามโนกรรมมิจฉาลูก มิตรหาการงานมิตรวิสิกรรมมิตรมโนกรรมมิตรหลุดชีวิตเท่าไหร่การงานมิตรสุดาท่านตัวเองอันนี้วิโยนั่งมองมาย้อนดีเลยทำไมเดี๋ยวสู้ขลุกกระเด้งอาสาวิโยเคลียร์ชาบีที่นั่งมองตัวเรื่อยขลุกกระเด้งมาได้มีชาวาสุเนี่ยสู้ชาบาสุเนี่ยสมิโย เทศาบีตัวอะไรตัวมีอยู่แต่การงานไม่ได้หรอกครับเนี่ยทุกคำเลี้ยงสี่จิ้มเนี่ยช่างอะไรจิ้มเนี่ยสุดเลยสมัยนู้นเนี่ยตอนนั้นเนี่ยมาเดี๋ยวสิเล็บไปเลยเจ้าหนี้กันนี่ลาเล่กันมาเดี๋ยวสิเล็บไปแต่การงานไม่ได้หรอกครับไม่ได้กูเนี่ยเปล่าเลยกูไม่เนี่ยเปล่าไม่ได้กูนู้นเนี่ยเปล่าละสิ นึกเนี่ยเจอเลยส่วนนี้มาตั้งแต่วันที่ฉันได้เจอวันที่ฉันได้เจอวันที่นู้นที่นู้นนึกกับไม่ได้บริบูรณ์ยืนดีกันเลยไม่ได้บริการลูกเจ้าลูกยามผู้บีร์ที่เอาเด็กไม่ได้บริการสุดาตรงนี้ดูกองเจ้าละก็ถ้าเกิดไม่ได้สิทธาบีร์ก็กองหน้าลูกเจ้าเลยมากองเนี่ยสังหารไปเจ้าดูเจ้าเมียเจ้าเนาะกองยูชันเราอยากสิได้เจ้าเมียเลยลูกเจ้าไปเลย อาจารย์เอาเงี้ยเอาหนีไปเลยทำไม่ได้เพราะสิ่งนั้นลูกที่เราเจอไม่ได้มันโน้มน้าวสุดอาจารย์คนนั้นพ่อเนี่ยอัธวะภาวนาอารมณ์พ่อเนี่ยที่ต้องทำมาเนี่ยสอบยากอะไม่ได้ว่าเนี่ยพ่อเราไม่สนุกสิ่งที่ไม่ได้ว่าเนี่ยพ่อไม่ปกุฮะเพราะยี่ดุยสิ่งไม่สนุกเนี่ยสอบยากเสียงจะห้องท่าน ถ้าเกิดเราเสียรูปเราเสียมีอะไรดีๆยี่ท่าเลยคนนั้นก็การันต์บอกกันละแต่ไม่ได้เจ้าพ่อพี่เลยสักอะไรก็ยันตันดีกว่าวันโตยักขันดีกว่าจันทร์ดีดีดันนั้นไม่ได้ตัวเองสวรรค์กูจะเอาตัวมึงไม่ได้สวรรค์กูจะเอาไหนดีกว่าเบลพิเศษไปดูดีกว่าเบลพิเศษไปกูกูดีกว่าเบลพิเศษที่กูว่าเนี่ยบางวันชีเดียวกูดีกว่า เจ้าเสียงลั่นเสียงนี่ผมไม่จ้าจ้าไม่รู้เด็กไม่จ้าเสียงเด็กผมเนาะคุยไม่ชอบนั่งมือลุกที่มือเดียวเสียงมีเสียงว่าลุยองค์จันทร์ด้วยสิเอริไม่จ้าบ่าวนั้นลุงนั่งมาเสียงเสียงไม่จ้าจู่ว่าอาชงไปสุรุษีเนี่ยทุกคนต้องไปดิ
ဆန်းညံတာကအေးရမယ်သုတ္တောစပပံကေစီနဘတတိအိပ်ပျော်နေတဲ့အချိန်မှာလည်းပဲအိမ်မဆိုးနေမှာပဲခုတဲ့ချမ်းသာအိပ်ဆက်ချမ်းသာနေရလို့အိမ်မဆိုးခင်ဆောင်ညင်းနတ်များလူသားကြီးချစ်နတ်ကြီးချစ်နေလက်နဲ့ဆိုင်ပြီးကြီးသည့်တရားညနာရှင်ကြီးတီတီနှလုံးသေးဆုံးမတွေ့သေရင်ဒီမှာဖြစ်တတ်စွာဒီမေတ္တာအကျိုး၁၁မျိုးဆိုပြီးအင်္ဂုတ္တပါဠိတော်မှာမြတ်စွာဘုရားမေတ္တာတုတ်တစ်ခုဟောတာရှိအကျိုးပြမေတ္တာတုတ်ပေါ့နော်အခုဒီပေကြီးထဲမှာဟောတာကျတော့မေတ္တာဘယ်လိုပွားရမလဲဆိုတာကိုပါထည့်သွင်းပြီးဟောတာအဲ့ဒီအကျိုးပြမေတ္တာတုတ်ကယူပြီးတော့ယံမိစေဝနိယောဇံတော်ရတ္တိမိဝမတ္တန်တိတောဒုက္ခံဒုဋ္ဌိသုံးသောသာပပံကေစီနမတ္တိအိမ်နေတဲ့အခါမှာနည်းနည်းချာချာအေးရတယ်တဲ့အိမ်ပျော်နေတဲ့အချိန်မှာလည်းပဲအိမ်မဆိုးတွေမမက်ဘူးစတဲ့အကျိုးကျေးဇူးတွေကိုရနိုင်တဲ့မေတ္တာဘာဝနာကိုပွားပါလို့ဒီလိုဆုံးလို့ရတယ်။အဲ့ဒီမေတ္တာဘာဝနာပွားပြီးဒီတုဒ္ဒံမှာခေါ်တာအဲ့တော့တကယ်တော့မေတ္တာဆိုတာရွတ်ဖတ်တဲ့ဆယ်မှုကိုအကြောင်းပြုပြီးရွတ်ဖတ်တဲ့အခါမှာအသေးပဲနားမဲ့အောင်ရွတ်ဖတ်ပြီးတော့အဲ့ဒီအတိုင်းလိုက်တာစဉ်းသုံးဖို့လို့ဒီလိုဆုံးလို့ရတယ်နော်အဲ့ရုပ်နေရုံနဲ့အနည်းငယ်မကင်းဘူးလားလို့ဆိုတော့ကင်းတဲ့တော့ကင်းမှာဒါပေမဲ့ပွားတော့မကင်းနိုင်ဘူး။ဒါဆိုရွတ်တယ်ဆိုတာရလို့ပဲရွတ်နေတာနဲ့ရလို့ပဲရွတ်တာစိတ်ထဲနှလုံးထဲမှာဒီမေတ္တာတက်ကင်းဖို့ရဲ့အမတန်မှအရေးကြီးတယ်ပေါ့။ဒါကြောင့်မို့ရသော်ဘုရားကမေတ္တာဘာဝနာလုပ်ငန်းကိုကျွမ်းအားထုတ်တော့မယ်ဆိုလို့ရှိရင်တဲ့ဘုရားကစဟောတာဘုရားစဟောတာကရဏီယမထကုတမေနယန္တတန္တံပဒံအပိသမစ္ဆာဒီစကားလုံးလေးကစပြီးတော့ချင်းအေးငြိမ့်ငြိမ့်ချမ်းချမ်းဘဝတစုမှာငြိမ့်ချမ်းတဲ့နိဗ္ဗာန်ရဲ့ဂုဏ်တွေကိုအာရုံပြုပြီးသို့မဟုတ်ငြိမ့်ငြိမ့်ချမ်းချမ်းတဲ့အနေကင်းကင်းနေခြင်းပြီးထိုနေကြီးကားကိုသိလို့ဒိမာရေးချရှိတဲ့ပုဂ္ဂိုလ်နိဗ္ဗာန်ကိုအာရုံပြုပြီးတော့နေခြင်းပဲနေခြင်းနဲ့ဆိုရင်အလုပ်တစ်ခုလုပ်ပါ။စာပေကျမ်းကမှာတော့ဘယ်လိုရေးထားလို့လဲ။ကရဏီယံလုပ်ပါ။ဘာလုပ်ရမှာလို့ဆိုတီလာနဲ့ပြည့်စုံအောင်လုပ်ပါ။သမာဓိနဲ့ပြည့်စုံအောင်လုပ်ပါ။ပညာနဲ့ပြည့်စုံအောင်လုပ်ပါ။ငြိမ်းချမ်းတဲ့ဘဝမှာနေခြင်းလို့ရှိရင်ဒီနသမာဓိပညာတွေနဲ့ပြည့်စုံအောင်လုပ်ပါလို့ဒါလေးကအစကတည်းကပြောတယ်။ဒါကိုလောက်ရမဲ့ကိစ္စလေးကိုပြောပြတာနော်။ယန္တတန်တံပဒံအဘိသမေသာဆို။နိဗ္ဗာန်ကိုရည်မြတ်လာတဲ့ဟုတ်တယ်။တတိယချက်ပြောမယ်ဆိုရင်ဘဝမှာငြင်းငြင်းချမ်းချမ်းနေခြင်းပြီးဆိုလို့ရှိရင်ကရဏီယံလောက်ပါ။အဲ့လိုလောက်တယ်ဆိုတာလည်းသံဃာပုဂ္ဂိုလ်မလောက်နိုင်ဘူး။အထကုသလကိုယ့်ရဲ့အကျိုးစီးပွားကိုနေမှာပန်းတတ်တဲ့ပုဂ္ဂိုလ်မျိုးကလောက်နိုင်တယ်။ဒါကြောင့်ကိုရုပ်ကိုစီးပွားနဲ့ပတ်သက်ပြီးနေမှာကျန်းကျန်မှုမရှိကြဘူး။မရှိဘူးဆိုတဲ့ပုံပေါ်ရကိုအကျိုးလိုထင်ပြီးအကျိုးပဲတွေကိုလုပ်နေကြတာလေ။လောကမှာဥပမာအယက်ဒေသတောက်စားတယ်ဆိုတဲ့ပုံပေါ်တဦးတယောက်ဘုရင်စေဝါသူကတော့သူ့အကျိုးလိုထင်တယ်။သို့တော့အကျိုးဆိုးတဲ့အလုပ်တွေလုပ်နေတာ။တနေ့တစ်ခါနေကြသွားမှာလုံတိုင်းလာကောင်းကျိုးချမ်းသာရတာမဟုတ်ဘူး။ဒီတီချမ်းစရာတွေကပြောထားတာရှိတယ်သိနေတဲ့လူဟာတဖြည်းဖြည်းနှိမ့်ကြတော့မှာပဲ။ဇရိုက်ရှိတဲ့လူဟာတဖြည်းဖြည်းမြင့်တက်တာ။သူကဥပမာနဲ့ပြောပြတယ်။ twin two တဲ့လူကtwin နဲ့လေလူကလည်းအောက်ရောက်သွားနေတယ်။ twin ကြီး two နေလို့ရှိရင် twin နဲ့လေလူကအောက်ရောက်သွားလို့။အဲတချို့လုပ်ငန်းကအဲ့ဒီ twin two နေတဲ့လုပ်ငန်းမျိုးလို့ဖြစ်တယ်။အဲ့လိုမျိုးကြတော့အထကုသလနေမှာကျန်းကျန်လူလို့မဆိုနိုင်ဘူး။ကိုယ်လုပ်တဲ့အလုပ်ကနေကိုယ်ပြန်ပြီးတော့ဒုက္ခပေးနေတော့အောက်တန်းချဆေးတယ်ပေါ့အဲ့လိုပုံပုံလေးလောကမှာအများကြီးရှိတယ်အဲ့ဒီပုံပုံမျိုးတွေကြတာအထကုသလလို့ပြောလို့မရဘူးဒေဝကျတဲ့နည်းလို့ပြောလို့မရဘူးခုနအုတ်တတိုင်းစီတဲ့ပုံပုံလေးကြတော့ဒီတစ်ဖြည်းဖြည်းမြင့်တက်တာပုံပုံမြင့်တက်တာလေးတွေသူကလည်းဒီကလည်းမြင့်တက်လာမမြင့်လို့မရဘူးဆိုတော့အဲ့ဒီဥပမာနှစ်ခုလိုပဲကိုကိုကိုနေကြအောင်လို့ပဲနဲ့ကိုကိုကိုမြင်ကြအောင်လို့တဲ့ဆိုတာကိုပေါ်မှာမူတည်တယ်အဲ့ဒါအထကုသလဒီတန်းကြောင့်ဘဝမှာ
အကျိုးရှိရှိနဲ့ငြိမ်းချမ်းချမ်းနေခြင်းပြီဆိုလို့ရှိရင်လုံတဲ့လောက်တဲ့ဓာတ်တွေကိုလုံပါတဲ့အဲ့ဒါလို့လုံတော့မယ်ဆိုရင်အကြီးချင်းတွေကဘာတွေလိုအပ်တယ်မေတ္တာဘာဝနာနဲ့ပတ်သက်လာလို့ရှိရင်လိုအပ်တဲ့အကြီးချင်းလေးတွေကိုမြတ်စွာဘုရားဟောပြတယ်ယူရင်းခါရင်ဓာတ်လေးကိုနှလုံးသွင်းကြည့်ပါเนาะပက်ကောဥစုစသူဥစုစသူဝေသောသတ္တမုဒ္ဒုနတ္တိမာဒါလေးတွေပြည့်စုံအောင်လုပ်ဖို့ပက်ကောဆိုတာစွမ်းနိုင်မှုဖြစ်ရပဲစွမ်းနိုင်တယ်ဆိုတာအလုပ်တစ်ခုကမ္ဘာတန်းအလုပ်ပဲဖြစ်ဖြစ်ကောင်းတဲ့အလုပ်ကိုပဲဖြစ်ဖြစ်စွမ်းနိုင်မှုဆိုတာကျမ်းမာလေးကိုပြောတာနော်ကျမ်းမာရေးကောင်းအောင်ဗရာဏိယင်ကတရား၅ပါးမျက်စွန်များဟောတဲ့ဖြစ်မယ်စွမ်းနိုင်မှုဆိုတဲ့နေရာမှာယုံကြည်ချက်ရှိသူဟာလည်းစွမ်းနိုင်မှုဖြစ်တယ်နံပါတ်1ကိုလုံးတဲ့လုပ်ငန်းပေါ်မှာယုံကြည်ချက်ရှိရမယ်။နံပါတ်2ကကျန်းမာတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။နံပါတ်3ကကောက်ချက်ဆင်းရဲသူမဖြစ်ရဘူး။အဲတော့ဒီနှစ်ခုထဲမှာတက်ကောဆွမ်းနိုင်သူဆိုတဲ့နေရာမှာဘယ်လိုဟာဆွမ်းနိုင်တာလို့ပြောလို့ရှိရင်နော်ယုံကြည်ချက်ပြင်းထန်တဲ့ပုဂ္ဂိုလ်ဟာလည်းဆွမ်းနိုင်သူပဲ။ဒီအလုံးတစ်ခုသူအောင်မြောင်လုပ်မှာသူယုံကြည်ချက်ရှိတာ။ယုံကြည်ချက်ရှိပြီးတော့ကျမ်းမာတဲ့ပုဂ္ဂိုလ်နောက်တစ်ခုကကျိုးပန်းအားထုတ်မှုလုံလောက်ဝိရိယကောင်းတဲ့ပုဂ္ဂိုလ်နောက်တစ်ခုကကိုလုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့စဉ်းစားဆင်ခြင်နိုင်တဲ့အသိပညာရှိတဲ့ပုဂ္ဂိုလ်ဟောတာတွေကကြမ်းကျင်မှုစွမ်းနိုင်မှုလို့ပြောရဒီရည်သွေးတွေကိုယ်တဏ္ဍာမှာရှိမလားမရှိသေးရင်ရှိအောင်လုပ်ရဒီရည်သွေးဆိုတာတချို့ကလေ့ကျင့်ပေးရတယ်လေ့ကျင့်ပေးလို့ရှင်မရphysical exercise တောင်မှလေ့ကျင့်ရတာလေကိုယ်ကပဲလမ်းလျှောက်တာလေလေ့ကျင့်တာလေဘောလုံးကန်တာလေလေ့ကျင့်တာဂျန်လက်အားကစားတွေလေ့ကျင့်ရတာမလေ့ကျင့်ရင်တော့ဘာမှမဖြစ်ဘူးထို့သူပဲစိတ်ဓာတ်ကိုလည်းအာရုံနဲ့တွဲကပ်ပြီးတော့လေ့ကျင့်ပြီးလေ့ကျင့်ပြီးလို့ရှိရင်ပထမခက်ပြင်မယ်နောက်ကျတော့လွယ်သွားတာဒီတန်းရောက်ကိုတက်ကဆွမ်းနိုင်သူဖြစ်ရမယ်တဲ့ဒါလိုအပ်တယ်မေတ္တာဘာဝနာပွားရမယ်ဆိုလို့ရှိရင်ဆွမ်းနိုင်သူပုဂ္ဂိုလ်ဖြစ်ရမယ်နောက်တစ်ခုကဥစုစာ6မှတ်သူချက်ရတယ်6မှတ်သူဆိုတာဘယ်လိုပုံပုံမျိုးယောသား6မှတ်သူဆိုတာယမန်တကောင်းမှာလူယိုးလို့ပြောလို့ရှိရင်လူအလိုအိဗယ်ရောက်ရောက်ပါတယ်ယောသား6မှတ်သူဆိုတာဥစုစာစိတ်ချက်က6မှတ်တယ်6မှတ်တယ်ဆိုတာဘယ်လိုပုံပုံမျိုးလို့ဆိုရင်6မှတ်ခြင်းပြီးကောက်ကျစ်ခြင်းဆင်းလဲခြင်းဆိုတဲ့ဒီအမျိုးမရှိအောင်ကန်းနေပေါ့နော်ကန်းနေမဖြစ်ဘူးအဲ့ဒါဗရာဏိယင်္ဂတရားအင်္ဂါထဲမှာသူကအတ္တသောအမာယာဝိတခြားဆိုတာကောက်ချစ်တယ်ပြောကောက်ချစ်တယ်ဆိုတာငါ့ကိုပြောတာတော့ဆိုကိုမရှိတဲ့ဂုံကိုထုတ်ခေါ်တယ်မရှိဘဲနဲ့အရှိလုပ်ပြီးတော့ပြောတယ်ဒီကနေ့ကမှပြောတယ်ဆိုကြွားတယ်ပေါ့နော်ဟွာကြွားပြီးတော့ပြောတယ်မရှိတာကိုသူများကကိုယ်အထင်ကြီးအောင်မရှိတာကိုအရှိလုပ်တယ်။ဟောဘက်ဆံမချမ်းသာပဲနဲ့ဘက်ဆံချမ်းသာတဲ့ပုံပုံမျိုးခိုင်ခန်းတယ်ပေါ့နော်။အပြောဆိုမျိုးလုပ်တယ်ပေါ့။ပညာမရှိရဲနဲ့ပညာရှိတဲ့ကံမျိုး၊သီလမရှိရဲနဲ့သီလရှိတယ်ဆိုတဲ့ပုံစံမျိုးချုပ်တယ်။အဲ့ဒါမျိုးကအရှိကိုအတိုင်းမပြလိမ့်ရတဲ့ကြောင့်လေဤမှုတရားအနေနဲ့သူ့ကိုတာချေးရလို့ခေါ်တယ်။ကောက်ချက်ဆင်းလဲတယ်လို့ပြောတာနော်။နောက်တစ်ခုကမာယာတဲ့မာယာဆိုတာကိုရှိတဲ့အဖြစ်ကိုဖုံးတာကိုလုံးထားတဲ့အဖြစ်ကိုလူမသိစေချင်လို့ဖုံးတာဆိုတော့မာယာလို့ခေါ်တယ်အဲ့ဒါမျိုးမရှိစေရဘူးတဲ့ရိုးသားဖြောင်းလိုက်တဲ့ပုံကိုရှိရမယ်အဲကိုမရှိတာကိုမရှိဘူးပဲကိုမာတာလုံးပြီးလုံးပြီးတာပဲဖြောင်းမှတ်တဲ့ပုံကိုဖြစ်ရမယ်ဒါကိုပြောတာရိုးသားဖြောင်းမှတ်တယ်ဆိုတာဥစုရိုးသားဖြောင်းမှတ်ရမယ်တရားထုတ်တဲ့ပုံကမရိုးသားဘူးဆိုလို့ရှင်သူသမารိမရပဲနဲ့သမารိရပါတယ်လို့ report လုပ်ချင်တော့မှာဟုတ်နော်အဲ့တော့ဆရာကဘယ်လိုလုပ်ပြီးတော့သူ့အခြေအနေမှန်လို့အကုန်သိတယ်ကမ္ဘာထမ်းစစ်တဲ့အခါမှာတော့နော်သမารိမရပဲနဲ့ရတယ်လို့ထင်အောင်ဒီလိုမှမျိုးပြောတာမျိုးကဒါမယူသားဘူးလို့ဒီလိုပြောတာပေါ့နော်အေးဒါကြောင့်ဟိုဥစု၆ပတ်ရမယ်သူ့ဥစုသိက္ခူ၆ပတ်ရမယ်ဆိုတော့ဥစုဖြောင်းမှတ်တယ်ဆိုတာကိုယ်မူရံနဲ့လည်းဖြောင်းစင်းတယ်နှုတ်မူရံနဲ့လည်းဖြောင်းစင်းတယ်သူ့ဥစုဆိုစိတ်ဓာတ်ကဖြောင်းမှတ်တယ်လို့ပြောတယ်အဲ့တော့ကိုယ်နှုတ်စိတ်သုံးပါးလုံးမှာလူဟာရိုးတယ်ရှင်းတယ်မဟုတ်တာမလုပ်ဘူးမဟုတ်တဲ့ဟာမျိုးသူများကို
အထင်ကြီးမရောက်စေဘူးဆိုတဲ့ပုံပုံမျိုးဖြစ်ရမယ်လို့ထားပြော။ဘာဖြစ်လို့လဲဆိုရင်လောကမှာလူတွေဟာရိုးသားကြောက်မှန်းမှုမရှိဘူးဆိုလို့ရှိရင်မေတ္တာပြတ်တတ်တယ်နိ။အဲ့တော့သူကိုယ်တိုင်းကိုယ်ကရိုးသားကြောက်မှန်းမှုမရှိတဲ့အတွက်ကြောင့်သူ့ရဲ့ရင်ထဲနှလုံးထဲမှာမေတ္တာဓာတ်တည်ဆောက်ဖို့ဆိုတာအမြဲတမ်းခင်းရင်းသွား။သူများပေါ်မေတ္တာထားဖို့လည်းခင်းရင်းသွား။ကျန်တဲ့လူကလည်းသူ့ပေါ်မေတ္တာရောက်မှာမဟုတ်ဘူးဒီလူကမရိုးသားဘူးဆိုလို့ရှိရင်ဘယ်လိုလုပ်မေတ္တာမရောက်နိုင်နော်ဒါကြောင့်ဟိုမြတ်စွာဘုရားအရေးကြီးတဲ့သင်္ခါရတည်းကိုပြောတာသူစု၆ပါးပါလေသူစုစိတ်ကို၆ပါးပါစေလို့ပြောသူဝိသအကြံပေးတဲ့အခါကျတော့ပြောလို့ဆိုလို့လွယ်တဲ့ပုံပုံမျိုးဖြစ်ရတယ်သာသနာတော်မှာနေကြတဲ့ယဟန်တော်တွေမျိုးဖြစ်စေမိသားစုတွေမှာဖြစ်စေကိုယ်ရဲ့ကြီးတဲ့ပုံကိုယ်တွေကအကြံပေးလို့ရှိရင်ခေါင်းမမာဘူးပေါ့တချို့ကြတော့ခေါင်းမာတယ်သူများပြောလို့မရဘူးကိုယ်ကြိုက်တာကိုယ်လုံးမယ်ဆိုရင်မျိုးဝရှိသေးတယ်အဲ့တော့အဲ့ဒီလိုပုံပုံမျိုးကြတော့တခါတစ်ခါမေတ္တာပြတ်သွားတယ်ဟိုဒီလိုကပြောမရပါဘူးလို့ဒီလိုကခေါင်းမာတယ်ဆိုပြီးတော့ပြောမယ်လို့ကလည်းတခါတစ်ခါအကြံပေးပြီးနောက်ထပ်အကြံမပေးတော့ပြစ်ချလိုက်တော့သူကိုယ်ရံလည်းခေါင်းမာသေးတဲ့အတွက်ကြောင့်သူကသူမဟုတ်ထင်ပြီးပဲမမရင်းနေဖြစ်တတ်တယ်။ဒါကြောင့်မို့သူဝဆအကြံဉာဏ်ပေးတဲ့အခါမှာလက်ခံလွယ်တဲ့ပုံပုံမျိုးပြောလို့ဆိုလို့လွယ်တဲ့ပုံပုံမျိုးဖြစ်ရမယ်ဒါပြောတာနော်။ပြောလို့ဆိုလို့လွယ်တဲ့ပုံပုံဆိုရင်အေးမိဘတွေကလည်းတားမိကြည့်ပြီးပြောလို့ဆိုလို့ကောင်းတယ်လို့ဆိုရင်ပိုချစ်ကြတယ်ပေါ့။မိတ်ဆွေတွေကလည်းပဲအေးဒီလိုကပြောလို့ရှိရင်နားထောင်လွယ်တယ်ဆိုပိုချစ်ကြတယ်အဲ့လိုမဟုတ်ဘူးဒီကောင်လည်းပြောမကောင်းဘူးပြောမကောင်းဘူးဆိုမိဘတွေကလည်းညှိကြတယ်ပြောလို့မကောင်းဘူးဆိုညှိတယ်ဆိုရယ်မေတ္တာပြည့်နေပြီပေါ့နော်အေးဒါကြောင့်မို့မေတ္တာတရားတည်ဆောက်ဖို့အတွက်ပြောလို့ဆိုလို့လွယ်ကူမှုဆိုတာရှိရမယ်အကြံဉာဏ်ပေးတဲ့အခါမှာသူအကြံဉာဏ်တိုင်းဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေကိုယ့်အကိုစဉ်းစားဖို့ရတော့လိုတာပေါ့နော်စဉ်းစားပြီးတော့လက်ခံတဲ့ဟာလက်ခံလက်ခံတဲ့ဟာဒီလိုသူ့ဝဆခုံပဲပြည့်စုံပါမယ်အဲ့လိုမောင်မင်းရဲ့ပြောဆိုဆုံးမတဲ့အခါပြန်ပြီးတော့ရန်တွေ့လို့ရှိရင်နှစ်ဦးနှစ်ဝမေတ္တာတုံးသွားနိုင်မှာ။ဟောမေတ္တာတွေခံချောက်ပါမယ်။ဒါကြောင့်မြတ်စွာဘုရားဟောတဲ့တရားကအမြဲတမ်းချောင်းရှိတယ်။အဲ့တော့မေတ္တာတုံးဒီမေတ္တာတုံးကဒါလေးသင်ထားတာကိုလူတွေကမေ့နေကြ။ဒီအချိန်လေးမတိဆောက်ခဲ့တဲ့ဘယ်လိုလုပ်ပြီးတော့မေတ္တာပွားမလဲ။ပွားဖို့ခိုင်းရင်းနဲ့ဟော။ဒါပြေကြီးမာတာအချိန်ချင်းမြန်မာလူမျိုးတွေဆိုလို့ရှိရင်ဒီဆောင်းသာကွန်သာစာဘုန်းကြီးတွေနဲ့ဒါပဲရွတ်ကြတယ်နော်အချိန်ချင်းပြေးဆိုတာနားလဲကြဘူးတို့တော့အော်ဘုန်းကြီးတွေပြေးရွတ်တာဆိုတော့အချက်လောက်ပဲဒီကိုဘာလို့ရမလဲဆိုတော့မသိတာမသိအဲ့ဒါကြောင့်မို့လို့ခေမတန်မှာအသေးပဲရှိတယ်အလုပ်ကိုလုပ်အောင်မလုပ်လို့မရဘူးတဲ့နော်သူဝေဆိုတော့သတ္တဘုဒ္ဓဘုဒ္ဓဆိုတာဟိုလူညာတိမ်ဝဲမှုကိုပြောတာလူညာသိမ်ဝေးရဲ့ဆိုတဲ့နေရာမှာသိမ်ဝေးရာကိုဆုံးလို့လေလူပြောလူညာဆိုတဲ့အလေးပဲမျိုးဆိုတာမဟုတ်ဘူးဘုဒ္ဓဆရာလူညာရမယ်သိမ်ဝေးရမယ်စကားပြောတာပဲဖြစ်စီပြောဆိုဆက်ဆံတဲ့ဆံမှာဖြစ်စီသိမ်ဝေးရဲ့လူညာနဲ့ယဉ်ကျေးတယ်ပေါ့ခုခေတ်လို့ဆိုလို့ရှိရင်ပိုလိုက်ပေါ့နော်ပိုလိုက်ရှိဖို့လိုတယ်ပေါ့အပိုလိုက်ဆိုရင်လူမုန်းတယ်ဒီကိုယ်ရံနဲ့ကျမ်းတတ်တဲ့လူမယဉ်ကျေးဘူးမလိမ္မာဘူးဆိုရင်တောင်းကြံနဲ့မုန်းတယ်တော်လည်းမုန်းလူလုံးမှာမိတ္တာနှလုံးသားတည်ဆောက်လို့ရပါမို့။ဒါကြောင့်ဒါလည်းအရေးကြီးတဲ့အချက်ဖြစ်တယ်။လူညာသိမ်ဝေးရမယ်။အနတ္တိပါဠိမမောက်မှလွန်ရဘူးတဲ့။လွန်ကဲတဲ့မာမာနမရှိရဘူး။ဒီနေရာမှာမာနမရှိရဘူးလို့ခင်ဗျားကမဟုတ်ပဲနဲ့အလွန်မောက်မှလည်းမာနမရှိရဘူးလို့ဆိုနေတာ။တရားမှာအဓိပ္ပာယ်ရှိတယ်ပေါ့။မာနဆိုတာထားတဲ့မာနမထားတဲ့မာနနှစ်ခုရှိတယ်။ထားတဲ့မာနမာနဆိုတာကတော့အမှုတို့ကြီးပဲအကုန်လုံးကိုယ့်ရည်ချင်းနဲ့ပတ်သက်ပြီးတော့အတွေးအခြင်းတွေကိုမာနလို့ခေါ်တယ်အဲထားတဲ့မာနဆိုတာဘယ်လိုဟာလို့လဲအဲပညာရေးနဲ့ပတ်သက်ပြီးတူတောင်တက်သေးတာပဲငါလက်တက်အောင်လုပ်တယ်ဒီမာနမျိုးထားတယ်စီးပွားရေးနဲ့ပတ်သက်ရင်တူတောင်အောင်သေးတာပဲငါလက်အောင်လုပ်တယ်ကမ္ဘာထဲဘာဝနာနဲ့ပတ်သက်ပြီးတူတောင်မှပဲဒီလိုပေါ့ပေါ့ရောဖြစ်သေးတယ်ငါလက်ဘာလို့ပေါ့ပေါ့ရောမဖြစ်ရမှာအော်ယန္တာပုဂ္ဂိုလ်တွေသူတို့တောင်ယန္တာဖြစ်သေးတာငါလည်းဖြစ်ရမယ်ဆိုရင်မာနမျိုးနော်အဲ့ဒီမာနမျိုးကတော့ထားနေတဲ့မာနမျိုးကောရမမြတ်စွာဘုရားရဲ့အလောင်းသူမိတာရဲ့သိတောင်မာနထားလို့ဘုရားဖြစ်တာမာနမရှိရင်ဘုရားဖြစ်နိုင်ဘူးဘာကြောင့်ဒီစကားပြောရအောင်ဆိုလို့ရှိရင်ဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာ
都也变家以前老年的，三百年的养他了，也得得五个七百。而以前嘛，这边啊也少不了的，这边看病了，这阿叔没说养他去了嘛。但是都蛮那个，不如蛮那个是，给你一个那，给你那，不一定那，他妈的的。俺都所以在这些留掉他的，哦，掉天呢，不掉天，自由呢，尽量嘛不好过。但是有点把握那段，大家那段，那嘞，外国人他也是比较，但是话里有公开证明的，这样慢点要外国人看的，啊，去年看那的这样拿比了，现在是多嘞，是没有过路有多少人有那么老难，咱马达的哦，哎，你马达叫培养些啥？这个稍微讲讲的嘛，培养老你培养些的是吧？各路那叫些的就，就是说的。那个狗呢？老爸老爸嘛，哦，今年嘛了呢。伊在哪里啊？不过嘛，就是嘞，以前嘛，这边人家说别人对嘞，以前嘛，都弄俺那边也是用弄的，所以嘛，那嘞。哎，你嘛那叫别人嘞，都从对方嘛嘞，嘛那说很多话弄的。最近的我有点不平奈乎，喏，俺当中嘞，俺嘞，他这里不是无数的宝马嘞，今年嘞确实，西瓜嘞确实。那嘞确实，工资领嘞确实，哎，他没有嘞，反正你们忙忙呀，无嘞，忙忙就行，把文件啊都忙嘞忙，忙了没得，就少钱啊，没得还有，给大家我那地忙。单独的多嘞，哪个多啊？单独的干啥啦？单说啦，西拉里嘞，都在个艰难户。现在人呢，简单来说，这句话特别高端的。你哪个这创业人，哪里那位简单啊？反正听说特别高，俺都特别从容当好苦。实际上讲，我都不要了，但都能干出来，喏。First DTS 了，确实实际上讲的嘞。求钱不难的，求钱不难，不好讲。钱赚不来，钱几年来靠了我干嘛的？喏。过去让你那边没进来不？过去让你那边没进来，到中央还多钱了呢？哎，他来安利业绩的股的，他说过去让你进来没？过行你那进来没？过行那边进来不？中央还多少的股都明白的嘛？哦，哎，大家伙，咱说这个，过往的股实际上是不如供电面嘛，大的呀，哎，那是我罗的，所以说供电面的不得了，这个搞我们罗这样。昨天我们楼下不是说楼上不好住，昨天我们楼下呢，这墙，它是 TDS， 其他交通出来了，这墙，其他交通路线这个，前面车追在路上了，没得不行，今天车他们没在乎，后天车他们没在乎，是你过交通人家接的好不？这个路边的，哎，没得我们那长路呀了，没呀不？大家我们，西南的呢，济南呀没。就是说的，喏，单独的干。西南的、济南的，都我过完的济南的。这里以前下来，我两下也几万的，对的嘛。都不啥啥，美女的也没。可能单独的干是美女的。你这个没有区别，啊？各个过来美女啊，对呀没？对的嘛，各个姑娘啥相的看嘛，那边济南的在不西呀没？各个个美女来的是吧？把那啥啥啥简单点，西南人呢就简单点，哎呀，各个美女来的都看。这就叫美女看的，各个各个条件样简单点就话简单点，没简单不了。这讲一个人话没讲，对物价话里面的，看到你各个谁讲没讲的都有，你还是。哦，各个呢谁讲没讲，我们家楼盘的谁讲没讲，我们说的是，我说楼比楼嘛没在嘛，我拿到现在嘛不够。大家我都不知道，我原来的不过，你确定呢？谁也没，也说不了好啊。阿爸给啥？第二话我来帮他们什么事？阿爸给啥？你对不喽呢？给啥？你帮也没，这都叫。没啥话来帮我，前两天背那个的，阿都给啥？阿都老干嘛？哦，老话没给啥的呀？你阿弟是干啥不？都是爱听的，前一话没了，这都说了。阿爸给啥？这句话阿波龙安的，你还有了解的呢？波龙安的，波龙安没老板的，没老板现在老老老比了，现在谁嘛？没在帮我们保护，前年年被我们外头查掉了，喏。老板没给啥哦，再看一下不好评价。阿爸给啥？
နောက်တစ်ခုကတဏှဟုကဝုဒ္ဓိတဏှဟုကဝုဒ္ဓိဆိုတာပေါ်ပေါ်ပါပါအသက်မွေးတယ်လို့ဆိုတဲ့အဓိပ္ပာယ်ဆိုတော့ simple life အနေထိုင်ရိုးရိုးလေးနဲ့နေတာထိုင်တာ simple life ကိုနေတာကိန်းကြီးခန်းကြီးနဲ့နေတဲ့ပုံကိုကြတော့သူကအလုပ်ကိစ္စတွေပိုများလာမှာပေါ့သူကနေတာလည်းကိန်းကြီးခန်းကြီးနဲ့နေတတ်တယ်စားတဲ့ခါမှလည်းကိန်းကြီးခန်းကြီးနဲ့အပူတွေစားချက်တယ်ပေါ့နော်အဲ့ဒါမျိုးမဟုတ်ဘဲနဲ့ simple life မှာနေနိုင်အောင်ကြိုးစားတယ်တချို့ကျပတ်စံချမ်းသာရင်လည်း simple life မှာနေတော့တာဖြစ်ရှိတယ်ပေါ့ဒါပဲလို့အဲ့ဒါလို့ဖြစ်ရမယ်သံတုဒ္ဓဂောစသူဂရောစအပတိစောစသံလဟုကောနောက်တစ်ခုပြည့်စုံလာမယ့်အချက်ကတန်တိန်ဒရိယအင်းဒရိညင်သက်ရအင်းဒရိညင်သက်ဆိုတာတောင်ကြီးမြောင်ကြီးမကြည့်ရဘူးလို့ဒီလိုဆိုလိုတာမဟုတ်ဘူးအင်းဒရိဆိုတဲ့နေရာမှာလူတွေနားလည်နေတဲ့အင်းဒရိကဒီလူကဟိုနေရာထိုင်ကညင်သက်တာနေတဲ့အင်းဒရိညင်သက်တယ်လို့ထင်တာအဲ့လိုပြောတာမဟုတ်ဘူးအင်းဒရိဆိုတာဘာတွေတုံးလို့မေးလိုက်လို့ရှင်မျက်စိနားနာလျှာကိုယ်စိတ်ဒုရိယတဏမမျက်စိနဲ့ပတ်သက်ပြီးတော့ငြိမ်သက်တယ်ဆိုတာဘာလို့မျက်စိကကြည့်ပြီးတော့လောဘဖြစ်ရင်ဒေါသဖြစ်ရင်ဒါမငြိမ်သက်ဘူးခေါ့အိန္ဒြေမငြိမ်သက်ဘူးကိုကြည့်ဒီကြည့်ကြည့်တော့ပြောတာမဟုတ်ဘူးနော်မျက်စိကမြင်တဲ့အခါမှာလောဘဖြစ်တယ်ဒေါသဖြစ်တယ်အိန္ဒြေမငြိမ်သက်ဘူးနားကနားထောင်ပြီးတော့လောဘတွေဖြစ်မယ်ဒေါသတွေဖြစ်မယ်အိန္ဒြေမငြိမ်သက်ဘူးနှာခေါင်းကအနတ်နော်နှာရာကအရသာအဲ့ဒါလေးကြည့်လောဘတွေဒေါသတွေဖြစ်မဲ့ဆိုလို့ရှိရင်အင်ဒရိဉာဏ်သက်ဖို့မရှိဘူးလို့ပြောတာ။စိတ်နှလုံးကအေးချမ်းမှုဆိုတာလောဘမဖြစ်ဒေါသမဖြစ်မြင်ပြီးတော့စိတ်ဆိုးတယ်လိုချင်တယ်ကြားပြီးစိတ်ဆိုးတယ်လိုချင်တယ်နော်နှာခေါင်းကအနံ့ရပြီးစိတ်ဆိုးတယ်လိုချင်တယ်နေရာကကြည့်ပြီးတော့စိတ်ဆိုးတယ်လိုချင်တယ်နောက်ခန္ဓာကိုယ်ကကြည့်တွေ့ပြီးစိတ်ဆိုးတယ်စိတ်ကုစိတ်တမ်းမှာဒေါသဖြစ်တယ်လောဘဖြစ်တယ်ဆိုရင်သာတန်တိန်ဒရိယအိန္ဒြေဉာဏ်သက်မှုမရှိဘူးလို့ပြောတယ်။ထိုက်တဲ့တော့အိန္ဒြေဉာဏ်သက်မှုရှိအောင်ကြိုးစားရမယ်လို့ပြောတာပြောတာနော်။အိန္ဒြေကိုဆောင်ထိန်တယ်ဆိုတာလည်းအဲ့ဒါကိုပြောတာ။အဲ့ဒါရသော်ပြာဟောလို့ရင်အိန္ဒြေဆောင်ထိန်မှုဆိုတာလည်းဒီအချက်ကိုပြောတာ။လောဘမဖြစ်အောင်ဒေါသမဖြစ်အောင်။တတ်နိုင်တဲ့ဓာတ်တွေကိုဖိချုပ်ဖို့ကြိုးအပ်တယ်လို့ပြောတာ။နိဗ္ဗာန်ဆိုတာအသိပညာရင့်ကျက်လာအောင်ကြိုးစားရမယ်။ဓမ္မနဲ့ပတ်သက်ပြီးသိပညာရင့်ကျက်လာအောင်ကြိုးစားပေးဖို့လိုတယ်။ဒါဖြင့်ပညာဆိုတာဘယ်လိုနည်းနဲ့ရနိုင်လို့ဆိုတော့တရားနာခြင်းဖြင့်လည်းပညာရတယ်။တရားဓမ္မကိုစဉ်းကျင်စဉ်းစားခြင်းဖြင့်လည်းပညာရတယ်။လက်တွေ့ကျင့်သုံးနည်းနာခြင်းဘာဝနာအားဖြင့်လည်းပညာရတယ်။အဲ့ဒီပညာတွေကိုပဲသုတ္တမယပညာ၊တရားနာတယ်၊စာအုပ်တွေဖတ်တယ်အဲ့ဒီကနေပညာရတယ်။စိဉ္ဇမယပညာတရားနဲ့ပတ်သက်ပြီးကြံစည်တွေးတောမှုရှိတယ်။ရသော်ဖြင့်စိဉ္ဇမယပညာဆိုတာသူတော်အားရှိကဘာမှမကြားဘူးပဲနဲ့ကိုယ်ပညာနဲ့စဉ်းစားတရားဓမ္မနဲ့ပတ်သက်လာလို့ရှိရင်တရားကောင်းနေတာဒီစိဉ္ဇမယပညာဆိုတာရှိတယ်။လောကီဘက်ကတော့ရှိကောင်းရှိနိုင်တယ်ပေါ်လို့လဲ။နောက်ဘာဝနာမယပညာဆိုတာဒီလိုကြားလာပြီးတဲ့အခါမှာလက်တွေ့ရှင်းသုံးရမယ့်ကိစ္စကိုလက်တွေ့ရှင်းသုံးပေးတာဒါဘာဝနာမယလို့ခေါ်တယ်။အဲ့လိုပညာဟာအဆင့်ဆင့်ကြိုးစားအထုံးမှဒီနိဗ္ဗာန်ကဆိုရင်ရင့်ကျက်တဲ့ပညာမျိုးရနိုင်တယ်။ဟောမေတ္တာတုံးမှာမြတ်စွာဘုရားကမေတ္တာမပွားခင်ဒါတွေလိုအပ်တယ်။ဒီပုဂ္ဂိုလ်ဒီလိုအရေးချင်းနေကိုယ်တဏ္ဍာမှာဖြစ်အောင်လုပ်ပါတဲ့။အဲ့ဒါလေးလုံးမှပို့ပြီးတော့ကိုယ်လုံးတဲ့လုပ်ငန်းတစ်ခုကအောင်မြင်နိုင်တယ်ဆိုဟုတ်တာပေါ့နော်။လောကီအလုပ်ပဲကြည့်ကြည့်လေအရေးချင်းအရေးရှာရတာပဲ။အရေးချင်းရင်တင်ရတာပဲတင်ပြီးတော့မှအလုပ်တစ်ခုလုပ်တာမတင်မဲနဲ့တော့လုပ်လို့ရှိရင်ဘာမှအောက်ပြန်မှာမဟုတ်ဘူးနောက်တစ်ခုကပါတော့ဆိုရင်မလုပ်ရမဲ့ခါလေးတွေကိုပြောတရားထုတ်တယ်ဆိုလူတွေကတောက်လို့မရလေးတွေတစ်ခါတလေအပြစ်မကင်းတာလေးတွေရှိတယ်နတ်ဆခုတ်တ်မာစရိကိဉ္စီရှင်နာဝိညူပရိဥပဝတိယောသူများတွေကအပြစ်တင်ပြီးတော့မင်းငော့เสียမကောင်းတဲ့အမှုအရာလေးတွေပြပြောစရာလေးတွေမလုပ်ပါနဲ့ဒီအသေးခွဲလေးကစားပြီးမလုပ်ပါဘူးမဖြစ်ပါသေးနဲ့ဒီလိုပြော။ဘာဖြစ်လို့လဲဆိုတော့သူများပြည့်တင်စရာလေးတွေရှောက်လုံးမဲ့အမှုမဲ့အမှတ်မဲ့နေမဲ့ဆိုလို့ရှိရင်ဘေးကကိုယ်ပေါ်မှာဘယ်လိုလုံးမေတ္တာရောက်ကိုကိုယ်ရံလက်သူများပေါ်မှာမေတ္တာရောက်မှာမဟုတ်ဘူး။မေတ္တာဆိုတာသူမေတ္တာကိုမေတ္တာပြန်လာဆိုတာရှိတယ်။
ဒါကြောင့်ဓာလေးကိုလည်းမြတ်စွာဘုရားချဲ့ပြီးတတိပေးတာနတ်ဆခုတ်ကမသိဘူးပညာရှိပြည်မကောင်းတွေကနေဆွဆွဲဝေရဖြစ်တဲ့မာရွင်းတဲ့လူရဲ့ကလေးတွေကရှောင်ပါလေမလုပ်ပါနဲ့ဒီတိုင်းသာရှိအောင်မေတ္တာတို့ကတိုင်းနာရမယ့်အရေးချင်းတွေမြတ်စွာဘုရားရှိလို့ထုတ်ခေါ်ပြီးဟောတာနော်အဲဒီထဲမှာရောအောင်လဲဆိုတာတစ်ခုမှမပါဘူးနော်ဓာလေးကိုရင်ကိုယ်တဏ္ဍာမှာဖြစ်အောင်ကြိုးစားကျိုးစားပြီးတော့မေတ္တာပုံပုံလေးတွေကိုသင်မယ်များစွာဗျာမေတ္တာပုံပုံစပြီးတော့သင်တဲ့အခါကျတော့ကနတ်ဆခုတ်ကမာစရိကိစီရေလဝင်ယူပရိဥပဝတိယဒီရင်မဲ့ရှိပိုင်းကတိုင်းနာမဲ့ချက်တွေပြီးတော့ဒုက္ခိနောဝခေမိနောဟောတုသဝတ္တံဘဝန္တုဒုက္ခိတတာကိုယ်စိတ်ထဲကမေတ္တာပို့မယ်ဆိုရင်အဲ့ဒီစကလုံးလေးအဲ့ဒီအသေးပဲမျိုးကိုအသုံးပြုပြီးတော့ပွားပါလို့ပြောတာနော်သဗ္ဗတ္တဘဝတုသဗ္ဗတ္တဆိုတာတ attva တွေမှာချင်းကျက်မရှိဘူးတ attva တွေတချို့က attva တွေမှာချင်းကျက်လေးထားရတယ်ကိုယ်နဲ့မတည့်တဲ့လူမပါဘူးမေတ္တာပို့ရတယ်အဲ့ဒါမျိုးမဟုတ်စေရဘူးသဗ္ဗတ္တတ attva မှန်ကြရင်ဒုက္ခိနောကိုချမ်းသာမှုစိတ်ချမ်းသာမှုတွေနဲ့ပြည့်စုံရပါလိမ့်မယ်ကိုကြိုက်တဲ့စကားလုံးလေးအသုံးပြုပြီးတော့တတ္တဝါမန္တမယချမ်းသာကြပါစေခင်မီနောတတ္တဝါမန္တမယဘေးကင်းကြပါစေတစ်ခုတစ်ခုပဲဖြစ်ဖြစ်နှစ်ခုပဲဖြစ်ဖြစ်ကိုကြိုက်တဲ့စကားလုံးလေးတစ်ခုကိုသုံးပြီးတော့ဒုက္ခိတတ္တစိတ်ချမ်းသာမှုနဲ့ပြည့်စုံကြပါစေလို့ဟောမေတ္တာပို့ဖို့သုံးမျိုးဒီနေရာမှာမြတ်စွာဘုရားကဒုက္ခိနောခင်မီနောဒုက္ခိတတ္တသတ္တဝါအားလုံးမှာချမ်းသာပါစေ၊ခေမီတော်ဘေးရန်ကင်းကြပါစေ၊ဒုက္ခိတတ္တဘဝတို့စိတ်ချမ်းသာမှုနဲ့ပြည့်စုံကြပါစေ။အဲဒီစိတ်ဓာတ်ကလေးအမြဲမပြတ်ဖြစ်နေအောင်လုပ်နေရအောင်ဘာဝနာလို့ပြောတာ။အခါတည်းဖြစ်ရုံမဟုတ်ဘူး။ပထမတစ္ဆကဖြစ်တယ်၊နောက်ထပ်ဒုတိယတစ္ဆက၊နောက်ထပ်တတိယတစ္ဆက၊စက္ကန့်ပေါင်းများသွားတာဒါဘာဝနာလို့ခေါ်တာ။ဒီစိတ်ကလေးကြီးပဲထပ်တလဲလဲကိုယ်တိုင်မှဖြစ်နေအောင်ကြိုးစားပါမေတ္တာပို့စေရန်တတ္တဝါအာယုန်နဲ့စိတ်ကလေးကိုလေ့ကျင့်ပြီးတော့ချမ်းသာပါစေချမ်းသာပါစေချမ်းသာပါစေလုံးဝဘေးကင်းကြပါစေဘေးကင်းကြပါစေအားလုံးတတ္တဝါတွေကိုအာယုန်ပြုပြီးတော့နောက်ဆုံးမှာတဖြည်းဖြည်းတိုးချဲ့သွားလို့လည်းရတယ်ကိုယ်နဲ့ကိုယ်ပါဝင်ခြင်းကိုအရင်ပို့မယ်နောက်ပြီးပြန်တဲ့မြင်ရတဲ့တတ္တဝါတွေကိုမြင်ရတဲ့တတ္တဝါတွေကိုအကုန်လုံးတတ္တဝါမှန်မြတ်ဒီလိုဆိုလိုပဲပေါ့တဖြည်းဖြည်းတိုးချဲ့ပြီးတော့ပို့သွားဒီနေရာမှာမေတ္တာပို့ဖို့လေးမြတ်စွာဘုရားစပြီးတော့ဟောပြီးတဲ့အခါကျတော့တိုးချဲ့ပုံကိုပြတယ်ရေကေစီပါဏဘူတ္တိတသာဝါသာဝရဝန္ဝတိတာဒီကဝါယေဝမဟန္တာမေစီမာရတ္တကလူကတိမာတဲ့ဒါအတ္တဝအမျိုးသားတွေလိုက်မေတ္တာပို့ဖို့လေးကိုပြောတာခုနကကသဗ္ဗတ္တတ္တတ္တဝမှန်မြေအလုံးကိုချုံးပုံပြီးကမ္ဘာလောကမှာရှိကြတဲ့လူတွေတွေမကဘူးလူကြီးတမောင်း6000ရှိတယ်6000ကျော်ရှိတယ်အဲ့ဒါတွေကိုလည်းအောင်ပြုတယ်တတိဆန်ကြီးတမောင်းများစွာရှိတယ်ဒါတွေကိုလည်းအောင်ပြုတယ်လက်ရှိတတ္တဝါမန္တမြအကုန်လုံးကုန်းပေါ်မှာရှိတာဖြစ်စေရေထဲမှာရှိတာဖြစ်စေကောင်းငယ်မှာရှိတာဖြစ်စေလက်ရှိတတ္တဝါမန္တမြချမ်းသာကြပါစေလို့ပေါ့ခဏအခုကကျတော့ရေကိစီပါဏဘူတ္တိလောကကြီးမှာရှိတဲ့တတ္တဝါတွေတဲ့ရေကိစီပါဏဘူတ္တိအဲ့ဒီလောကကြီးမှာရှိတဲ့တတ္တဝါတွေကိုနှစ်ပိုင်းခွဲလိုက်တယ်သုံးပိုင်းခွဲလိုက်တယ်အမျိုးအစားလိုက်မေတ္တာပို့ဖို့ပြောတာတတဝါထာဝရဝတ္တဝတိတတဆိုတာကြောက်တလန့်တတ်တဲ့တတ္တဝါဒါတွေကပုရုဇဉ်တို့တိခတ်ပုဂ္ဂိုလ်တွေတို့ဒေါသမကင်းသေးတဲ့တတ္တဝါတွေကိုတတလို့ခေါ်တယ်ထိတ်လန့်တတ်တယ်ကြောက်တတ်တယ်ထာဝရကြတော့ထိတ်လန့်ကြောက်ရွံ့မှုမရှိဘူးယဟန္တာပုဂ္ဂိုလ်တွေဘဝမှာခိုင်မြဲသွားတဲ့ပုဂ္ဂိုလ်တွေတသနဲ့ထာဝရဒီလိုခွဲတယ်။ဩကြောက်ရွံ့တဲ့တ attva တွေကပုံများပါလေလောကကြီးမှာ။အေးထိတ်လန့်ကြောက်ရွံ့တဲ့တ attva တွေလည်းချမ်းသာကြပါစေ။ထိတ်လန့်ကြောက်ရွံ့မှုကင်းသွားတဲ့ယဟန္တာပုဂ္ဂိုလ်တွေထာဝရတ attva တွေလည်းချမ်းသာကြပါစေ။ဟောဒီလိုပြောတာနော်။လူကြီးမှာယန္တာမရှိပေမဲ့နတ်ပြည်ပြမပြည်မှာယန္တာတွေရှိနေတော့မယ်ပြမပြည်မှာယန္တာတွေရှိနေတော့မယ်အဲ့တော့အဲ့ဒါတွေအာယုံပြုပြီးတော့မေတ္တာပွားတယ်ဒီနေရာမှာ interpretation တစ်မျိုးရှိသေးတယ်အဲ့ဒါမှမှန်ကန်တဲ့ interpretation
ဒီစကားလုံးကိုဘုရားဘာသာဟာတုံးတာမဟုတ်ဘူးဘုရားနဲ့ခစ်ပြန်တခြားဘာသာစကားတွေမှာလည်းတုံးတယ်သူတို့ကျတော့တတဆိုတာတက်ရှိတတ်တော်တွေပြောတယ်သာဝရကျတော့တက်မဲ့တွေပြောဘုန်းကြီးတို့ဒီဟိုမှာသွားပြီးတော့မာစတာကန်းသွားလို့တို့ကအဲ့ဒီလိုဆရာကြီးတယောက်ကမေတ္တာတုံးနဲ့ပတ်သက်ပြီးတော့လက်ချပေးတဲ့အချိန်မှာသူကတတဆိုတာသရှိတ္တဝါရီကိုမေတ္တာပို့ပါ။သာဝရကျတော့တောတွေတောင်တွေတစ်ပင်တွေကိုမေတ္တာပို့ပါမလို့။တတ်တဲ့တ္တဝါဘလိုလိုကမေတ္တာပို့။တစ်ပင်တွေဘလိုလိုမေတ္တာပို့။နော်။အဲ့ဒီအသေးပဲကမှားရဲ့တဲ့အသေးပဲ။အဲ့ဒီအသေးပဲကတခြားဘာသာဝါဒမှာဥပမာဂျိုင်းနစ်စင်လို့ခေါ်တယ်။ဒီကနေ့ကြည့်အောင်အိန္ဒိယမှာရှိတယ်။ဂျိန်းဝါဒဆိုတော့အဲ့ဒီဂျိန်းဝါဒတွေကတစ်ပင်တွေရောမြေရောတောတောင်တွေကအကုန်လုံးသက်ရှိတယ်လို့သူကယူဆတယ်။မိမာလည်းအသက်ရှိတယ်ရေမာလည်းအသက်ရှိတယ်နော်မိကိုမိဖို့လိုက်လို့မိကချင်းနေပါလေလျှောက်လောင်လို့ရှင်အဲ့ဒါသက်ရှိတတ်တော်ကမိကနေပြီးတော့ဖြည့်စီးတယ်မိကိုညှင်းလို့ရှင်မိကိုတတ်ရရောင်းလို့ဗန္ဓလိဝဒကံပြည့်စီးတယ်ဟောရေကိုမတော့အောင်တောက်လို့ရှင်အဲ့ဒါပြည့်စီးတယ်သူကရေစိမ့်ကိုတောက်လို့ရှင်ပြည့်စီးတယ်သူယူဆတယ်ယူမုံလေးတွေတောင်မှဇီဝရှိတယ်အသက်ရှိတယ်သူယူဆတယ်အဲ့ဒီဘာသာစကားကညာအဲ့ဒီဘာသာအရာ interpretation လုပ်တာအဲ့ဒါဘုရားဘာသာနဲ့မဆင်လျော်တဲ့ interpretation ခေါ်တယ်ဘုရားဘာသာနဲ့ဆင်လျော်တဲ့ interpretation ကတတကအထင်းလန်ကြောင်းလုပ်တတ်တယ်ကိရိတာအတော်မကင်းသေးတဲ့ပုဂ္ဂိုလ်ကြီးသာဝရဆိုတာကိရိတာအတော်ကင်းပြီးတော့ပြင်းငိမ့်သွားတဲ့ပုဂ္ဂိုလ်ကြီးဒီလိုဆိုလို့ရပေါ့ interpretation ကမတူဘူးလို့ပြောမှာနောက်တစ်ခုကတနာဝါသာဝရဝတ္တဝအေကာဒီကဝါယီဝမဟန္တာမြစ္စည်းပါဒတက္ကတ္တဝါတွေကိုသုံးမျိုးခွဲလိုက်တယ်ဒီကဆိုတာရှေလျားတဲ့တ္တဝါနော်မြစ္စည်းပါအလတ္တန်သာတ္တဝါအနုကသိငယ်တယ်တူတဲ့ရတ္တတူတဲ့တ္တဝါအလျားနဲ့ပတ်သက်ပြီးတော့ရှေတဲ့အကောင်ပဲဖြစ်စေတူတဲ့အကောင်ပဲဖြစ်စေမရှိမတူအကောင်ပဲဖြစ်စေပေါ့တတဝါရှင်ရရတယ်ဆိုတော့မွေတို့ဝါတို့ကျတော့အရာရှိနေပေါ့เนาะအဲ့ဒါလို့တတဝါတွေကိုသုံးပြုခွဲလိုက်ကြလူတွေလည်းရရှိတဲ့လူတွေပါမှာပေါ့ဒီလိုเนาะရရှိတဲ့လူရောအရပူတဲ့လူရောအလယ်ရသမားရောမွေကျတော့အလျားရှိတာပေါ့ဒီလိုရှင်ရတဲ့တတဝါပဲဖြစ်စေပူတဲ့တတဝါပဲဖြစ်စေအလယ်ရဖြစ်တဲ့တတဝါပဲဖြစ်စေလို့ဆိုသုံးပြုခွဲပြီးတော့ဆန္ဒကြပါစေမေတ္တာပို့ပါအာယုန်ပြုပြီးတော့မြင်တာသတ္တကအနုကထုလာဟောတတ္တဝါတွေကတချို့တတ္တဝါလေးတွေကဘဝစိတ်တို့ကမြင်နေတို့ဆိုတာသေးသေးလေးပုံပုံလေးတွေ insight လေးအဲ့ဒီအကောင်လေးတွေကိုလည်းအသေးခွဲလေးတွေကိုလည်းဆင်းလို့အကောင်ကြီးတွေကြတော့အကြီးကြီးတွေအဲ့လိုခန္ဓာကိုယ်ကြီးတဲ့အကောင်လေးချမ်းသာကြပါစေခန္ဓာကိုယ်သေးတဲ့အကောင်လေးချမ်းသာကြပါစေဟောမသေးမကြီးအလတ်တန်းသာပုဂ္ဂိုလ်တွေလည်းချမ်းသာကြပါစေတတဝါတွေကိုသုံးမျိုးခွဲပြီးမေတ္တာပို့ပုံပြောတာเนาะဒီကဝါယေဝမဟန္တံမြစ္စည်းမာရတ္တကလူကထုတာနောက်တစ်ခုရတာဒိဋ္ဌဝါယေဝအဋ္ဌိဋ္ဌယေဝတုတွေဝတ္တန္တိအာဝိတုတွေမြင်ရတဲ့တတဝါကိုမျက်စိနဲ့မြင်ရတဲ့တတဝါတွေရှိတယ်လို့မမြင်ရတဲ့တတဝါတွေအများကြီးရှိတယ်ပေါ့အဲ့ဒါကြောင့်မလို့မာဒီမာတိဝိနကဆရာတော်ကြီးကဒီမေတ္တာပုံနဲ့ပတ်သက်ပြီးရေးထားတာလေးရှိပါလေ။သူတွေလည်းရကောင်းရပါပြီ။မြင်အပ်မမြင်အပ်မရများစွာတတ်တော်ချမ်းသာကိုစိတ်မြဲပါစေ။ကိုမြင်ရတဲ့တတ္တဝါပဲဖြစ်ဖြစ်မမြင်ရတဲ့တတ္တဝါပဲဖြစ်ဖြစ်ဒီတိတတ္တဝါပဲဖြစ်ဖြစ်ချမ်းသာလူပိုင်ရကြပါစေ။ဒီမေတ္တာပွားပါ။ဒိဋ္ဌာဝါယေဝအဋ္ဌိတာ။ယေဝတုတွေဝတ္တန္တိအဝိတုတွေ။ဟောဒီမှာလည်းပဲအဝေးနေတဲ့တတ္တဝါဖြစ်စေကိုယ်အနည်းနာမှာရှိတဲ့တတ္တဝါဖြစ်စေနော်အဝေးနေအနည်းနေအဲ့ဒီနှစ်ထွေးများစွာတတ္တဝါချမ်းသာကိုစိတ်မြဲကြပါစေမေတ္တာပို့ဖို့ပြောတာကိုယ်နဲ့ဒီမမဟုတ်ဘူးတဲ့ဘုဒ္ဓဝါသမ္ပဝေဒီဝသဗ္ဗတ္တဘုံဝတ္တုဒုက္ခိတ္တဘုဒ္ဓဆိုတဲ့တတ္တဝါနဲ့သမ္ပဝေဒီဆိုတဲ့တတ္တဝါနှစ်မျိုးခွဲထားဘုဒ္ဓဆိုတော့ grow upခန္ဓာကိုယ်ပြည်ပြည်ပြင်းပြင်းအရွယ်အစားပြည်ပြည်ဝဝဖြစ်ထားပြီးတဲ့ grow up လို့ခေါ်ဆိုတော့
ဘုရားဆိုတာလူသားနဲ့ပြောမယ်ဆိုလို့ရှိရင်မိခင်ဝါကနေမွေးလာတဲ့ပုဂ္ဂိုလ်ကဘုရားအဲ့ဒါမှမဟုတ်လည်း fetus အဆင့်ဆိုလို့ရှိရင်တော့ဘုရားမဖြစ်သေးဘူးပေါ့နော်နောက်တစ်ခါဟိုစတင်နေလို့ရှိသေးတယ်အင်္ဂါချိန်လည်းမစုံသေးဘူးဆိုတဲ့အချိန်မှာတန်ဘဝေပြီပေါ့ပြည့်ပြည့်စုံစုံဖြစ်လာပြီဆိုလို့ရှိရင်ဘုရားဒါကအဓိပ္ပာယ်တစ်ခုနောက်အဓိပ္ပာယ်တစ်ခုကတန်ဘဝေတိဆိုတာကဘဝတစ်ခုမှာကြာသရေတဲဖို့အခြေအနေဖြစ်နေတဲ့ပုဂ္ဂိုလ်ဘုဒ္ဓဆိုတာသရေတဲပြီးတော့ဖြစ်လာတဲ့ပုဂ္ဂိုလ်ဥပမာပဲကျက်ဥတွေပါလေဆိုလို့ရှိရင်ကျက်အကောင်မပေါက်သေးဘူးဥထဲမှာရှိနေရင်ဆိုရင်တော့ဒါတန်ဘဝေတိပဲအဖြစ်ပေါ့ကျက်ကောင်လေးဖြစ်လာပြီဆိုရင်ဘုဒ္ဓပေါ့နော်အဲ့ဒါလို့တတဝအာလုံးကိုခြုံပြီးငုံပြီးအောင်ဘုဒ္ဓနဲ့တန်ဘဝေတိတို့ဒီလိုနှစ်မျိုးခွဲပြီးတော့ဟောထားတယ်နောက်တနည်းအားဖြင့်ဘုဒ္ဓဆိုတာချင်းချင်းရှားရှားဖြစ်ပြီးသားတန်ဘဝေတိဆိုတာဖြစ်ဖို့ရအတွက်ရှားချမ်းနေတဲ့ပုဂ္ဂိုလ်တန်ရာထဲမှာလောက်ဖြစ်ကြအောင်မှာဘုဒ္ဓဆိုတာဖြစ်ပြီးသားဆိုတော့ညာနာပုဂ္ဂိုလ်တွေကိုလည်းဘုဒ္ဓလို့ပြောလို့ရတယ်သံဝေဒီဆိုတာပုရုဇဉ်တ attva တွေကနောက်ဖြစ်အောင်မှာဘဝတခါဆုံးသက်နေဘူးဒီလိုအသေးပဲမျိုးနဲ့လည်းပဲယူပြီးတော့တ attva တွေချမ်းသာကြပါစေ။ဟောဒါတွေကအကုန်လုံးဒီတိုင်းပဲပို့ရမှာလားလို့ဆိုတော့မဟုတ်ဘူးအကုန်လုံးလုပ်ဖို့မလိုဘူးကိုကြိုက်တဲ့စကားလုံးလေးတစ်ခုပဲတုံးပြီးတော့ဝါရုံမှာလေဒီစာထဲမှာပါတာကနည်းမျိုးမျိုးရက်ဆော့ပြားဟောပြောတာပါဟောပေးတာပါမေတ္တာဘာဝနာပွားတာသတ္တဝါတွေအာရုံပြုပြီးတော့ပွားဖို့ပဲဒီသတ္တဝါပဲဖြစ်ဖြစ်ပွားလို့ရတယ်လို့ပြော။နောက်ချမ်းသာကြပါစေဆိုတဲ့စကားလုံးအပြင်ပွားလို့ရတာလေ။နာပရောပရံနိကုတ်ဝေထာ။လောကဒုရေယတယောက်နဲ့တယောက်လိမ့်ညာနေကြတာတွေရှိတယ်လေ။လိမ့်ညာလည်းပြည့်စားတယ်။လောကဒုရေမှာလေ။အဲနေ့စဉ်လည်းများဟာဘယ်သူမှပြညာသွားပြန်ဘယ်သူမှလိမ့်သွားတယ်ဆိုတာတွေဒါတွေရှိတာပေါ့နော်။အဲ့ဒါကြောင့်မို့လို့အဲ့လိုဖြစ်လို့ရှိရင်ကြံတဲ့လူကစိတ်ရှင်းရဲ့မကြံရဘူးလားစိတ်ရှင်းရဲ့ကြံရတယ်အဲ့ဒါကြောင့်မို့လို့မေတ္တာဘာဝနာပွားတဲ့အခါမှာလည်းနာပရောပရဏိကုတ်ဝေတာအေးတယောက်ကနေတယောက်ကိုမလိမ်ကြပါစေနဲ့မတိစားကြပါစေနဲ့အချင်းချင်းဆက်ဆံတဲ့အခါမှာယူသားကြပါစေဆိုရယ်အားလေးလည်းမေတ္တာချက်ပုံကိုလွှတ်တယ်နော်မေတ္တာပို့ပုံတစ်မျိုးပြောတယ်နာပရောပရဏိကုတ်ဝေတာနာတိမင်းကြီးထကတ္တစီနာကံစီသူတို့ကဘာအတွက်နဲ့မှအထင်မြင်မသေးပါသေးနဲ့လူရည်လေးတယောက်တယောက်ထင်မြင်သေးတတ်တယ်ပညာဉာဏ်နှိမ့်ကြလို့ဖြစ်စေတော့ဘုံစီးပွားရေးနှိမ့်ကြလို့ဖြစ်စေအလုတ်တိုင်းနှိမ့်ကြလို့ဖြစ်စေအနှိမ့်ကြမှုကိုအကြောင်းပြုပြီးတော့တယောက်တယောက်ထင်သေးမှုတွေဖြစ်တတ်ဘာကိစ္စနဲ့မှဘယ်သူ့ကိုမှအထင်သေးမှုမဖြစ်ကြပါသေးဘူးအထင်သေးမြင်သေးခြင်းဒီလုတ်ဒေါင်းလုပ်ရင်ခံရတဲ့လူကမေတ္တာပြတယ်နော်ဘယ်တော့မှမေတ္တာမထားနိုင်ဘူးလော့ကဒေါင်းလုပ်တဲ့သူကလည်းမေတ္တာမရှိလို့လော့ကဒေါင်းလုပ်တာပဲအဲ့ဒါကြောင့်မလို့နှုတ်နှဝမေတ္တာပြည့်စရာအကြောင်းဖြစ်ပြီးပဲကြောင့်အဲ့ဒါမျိုးတွေမဖြစ်ပါစေနဲ့လူတွေရဲ့စိတ်ထဲမှာဟောတူတူအချင်းချင်းတည်းရမျိုးမဖြစ်ပါစေနဲ့ဘယ်အကြောင်းကြောင့်မှမဖြစ်ပါစေနဲ့ပညာရေးကြောင့်ဖြစ်စေစီးပွားရေးကြောင့်ဖြစ်စေညီပြီးကြောင့်ကိစ္စကြောင့်မှလူတွေရတူတူအချင်းချင်းတည်းရမျိုးမဖြစ်ပါစေနဲ့ຍາໂລດນະປະຕິກະຕິນຍະນິນຍະບິນຍະກະດຸກຂະມິສິນຍະຍາໂລດນະສວ່າສອນກາລະເນາະຍາໂລດນະປະຕິກະຕິນຍະສວ່າມົ່ງດີລະສອນກາລະແນ່ມົ່ງດີລະອີ່ເອີ້ອັນໃດແນ່ຕະຫຸດູດຸກຂະຂຶ້ນອອກບໍ່ລົງຈາກວ່າຊິແນ່ນິນຍະບິນຍະກະດຸກຂະມິສິນຍະບະດຸຍະດຸກຂະຂຶ້ນຫມູ່ບໍ່ມາໂລກະລູດີກະລູດຽວດຸກຂະຂຶ້ນຕາລະໂຈຍແດລູວ່າຊິດີລະနော်ဒီလူဒုက္ခရောက်အောင်လုပ်လိုက်မယ်ဆိုလို့ရတာတချို့ကကိုယ်တိုင်ကိုစားပြီးအဲ့လိုလုပ်တဲ့လူကရှိသေးတယ်နော်လူပြောင်းဒုက္ခရောက်အောင်ချလိုက်မယ်ဆိုရင်စိတ်ဓာတ်မျိုးတွေရှိတယ်ပမာဏမှာဟိုယုံညံ့တဲ့စိတ်ဓာတ်မျိုးတွေရှိအဲ့ဒီစိတ်ဓာတ်မျိုးတွေကိုဖယ်ရှားနိုင်အောင်ရသော်ပြန်ရတယ်အေးဘုံပြီးလို့ပဲဖြစ်စေဘာကြောင့်ပဲဖြစ်စေတယောက်တယောက်ဒုက္ခရှင်အောင်မလုပ်ကြပါစေနဲ့လူတယောက်ရဲ့ဆင်းရဲမှုကိုမလိုလားမိပါစေနဲ့ဟောတတ္တဝါတွေပေါ်မှာဒီလိုညံ့ထားတာเนาะခုခေတ်မှာဒီကနေ့မှာဒါရရစ်ဆန်ဆိုတာပေါ်လာတော့ဒါရရစ်ဆိုတာတရားလူတွေဒုက္ခရောက်အောင်လုပ်တာလေကိုယ်နဲ့လည်းမဆိုင်ဘူးတဲ့ဘယ်သူတည်တည်ဆိုပြီးတော့လုပ်ကြတာလေအမတန်မှကြောက်စရာကောင်းတယ်ဒါမေတ္တာခန်းချောက်လာတဲ့အတိတ်ကိုပြောနေတာเนาะတော့ကကြီးလူတွေပူနွေးလာတာကလူတွေကသိကြတာမေတ္တာခန်းလာတာသိတယ်သိကြเนาะသတိမထားကြဘူး
ူရဲ့တဏ္ဍာမှာရှိတဲ့မေတ္တာတွေကခန်းချောက်လာလို့ရှင်တဲ့နှလုံးထဲမှာပူနွေးလာတာကိုသတိထားဖို့လိုပါတယ်ပေါ့အပြင်ပဲဟိတကဘာကြီးပူနွေးနေတာတော့ဆွေးနွေးပြီးတော့ဟုတ်လားအေးအောင်လုပ်နေကြရှင်တဲ့ကပူနေတာတော့ဘယ်သူမှဆွေးနွေးပြီးတော့အေးအောင်လုပ်ကြအောင်နော်အရေးကြီးဆုံးကရှင်တဲ့ကပူနွေးတာကိုဆိုတယ်နော်အေးကြအောင်လုပ်ရဒါကြောင့်ဒီလိုမေတ္တာစိတ်ဓာတ်ကလေးတွေကိုကိုယ်တဏ္ဍာမှာဖြစ်ပေါ်စေရမယ်လို့ယေရှုဗျာဟောအဲ့ဒါမှကောင်းတဲ့မေတ္တာတည်းရဲ့အတိတ်ပဲ။ရွတ်တဲ့အခါမှာဒီအတိတ်လေးတွေကိုဆင်ញင်ဆွဲစားပြီးတော့ရွတ်ပြီးတော့ကိုယ်တိုင်ကျင့်သုံးမှုပူဇော်ပေးရ။ပထမသိအောင်လုပ်တယ်။နောက်ထပ်ကိုယ်တိုင်ကျင့်သုံးရ။အဲ့ဒီမှာဒီလိုဟောပြီးတော့မြတ်စွာဘုရားမေတ္တာဆိုတာဘယ်လောက်ထိအောင်လဲဆိုတာလူနားလည်အောင်ဘယ်လိုမေတ္တာမျိုးလဲဆိုတာမာတာရထာနိယံပုဒ္ဒံမာယုတ္တဧကပုဒ္ဒံမလို့တဲ့ခေတ်ဧဝံပိသဗ္ဗဗုဒ္ဓေသမောတတံဘာဝေအပရိမဏံသာမေတ္တာဆင်းရဲသဘောကိုနားလည်မှဆုံးလို့ဘုရားပြောတာသာသမိတယောက်ထဲထွန်းကားတဲ့မိခင်ဟာထိုသာသမိကိုအသက်ပေးပြီးတော့တောင်းပါပဲစောင့်ရှောက်တယ်လို့ပဲသာသမိများရင်တော့ချစ်စရာတွေများနေတာကလေးတယောက်ထဲမိခင်ဟာအဲ့ဒီကလေးတယောက်ထဲပုံမှာပို့ပြီးတော့ချစ်ခင်တယ်ဘယ်လောက်ယောက်ချစ်ခင်လို့ဆိုရင်သူတည်ရင်တည်ပါစေငါသာသမီးမတည်ပါစေနဲ့ဆိုရယ်စိတ်ဓာတ်မျိုးရှိအောင်မွေးတယ်ပေါ့အဲ့ဒါကိုမာတာယထာနိယံဘုရားမာယုတာအာယုတာအသက်နဲ့ကိုအသက်ပေးပြီးတော့ဆောင်းရှောက်တယ်လို့ပြောတာနော်အဲ့ဒီလိုရဲ့မိခင်ရဲ့မေတ္တာဒီကလေးပေါ်မှာထားတဲ့မိခင်ရဲ့မေတ္တာဘလောက်ကြီးမားတယ်အဲ့ဒီမေတ္တာရဲ့မိခင်ရဲ့မေတ္တာလိုပဲတဲ့တတ္တဝါတွေပေါ်မှာထားနေအောင်ကြိုးစားပါလားမာနတံဘာဝေအပရိမံအတိုင်းတာကံတာရှိတဲ့မေတ္တာမျိုးတတ္တဝါတွေအားလုံးပေါ်မှာဖြစ်အောင်လုပ်ပါတဲ့ဘာဝေဆိုတာဖြစ်အောင်လုပ်ပါတွပွားအောင်လုပ်ပါတဲ့ဒါရွတ်ခိုင်းတာမဟုတ်ဘူးတော့ဒီမေတ္တာမျိုးမေတ္တာတို့ကအချိန်ကောင်းမြောင်များစွာရွတ်နေကြရမယ်လို့မေတ္တာဒီကိုယ်စိတ်ထဲမှာမေတ္တာနှလုံးသားထဲမေတ္တာအခြေဆိုင်ဖို့ရသတိမရကြဘူးများတော့အပြည့်ရွတ်ရုံနည်းနဲ့လည်းအန္တရာယ်ကြီးနေပြီလို့ထင်နေကြတယ်နော်ဘောမြတ်စွာဘုရားကကြည်ကြည်တုတ်တံဟာမာနတံဘောင်ရေအပရိမဏအတိုင်းသာကန့်တတ်မရှိတဲ့မေတ္တာစိတ်ကိုထားပါချစ်အောင်လုပ်ကြပါလို့ပြောတာနော်ကဲဒါချင်းနောက်ဆက်ပြီးတော့ဟောသေးတယ်နော်ဘောင်ရေအပရိမဏမစ်တင်စသဝလောကသမိမာနတံဘောင်ရေအပရိမဏတလောကလုံးပေါ်မှာအဲ့ဒီမိခင်စိတ်ဓာတ်မေတ္တာမျိုးထားနေအောင်သဝလောကသမိမာနတံဘောင်ရေအပရိမဏဩဒံအဒောသတိရိယေသအတ္တံပါဏအဝေရမသပတ္တံအယမျက်နှာနဲ့ပြောလိုက်မယ်ဆိုရင်အထက်အယမှာပဲရှိရှိအောက်အယမှာပဲရှိရှိအထက်အောက်ရှားမှာပဲရှိရှိဩဒါဆိုတာအထက်ဒောဆိုတာအောက်တိရိယဆိုတာအလဲဘယ်နေရာမှာပဲရှိရှိလောကမှာရှိတဲ့တတ္တဝါတွေအားလုံးကိုဆက်လက်ရပါစေသဗ္ဗလောကတ္တိမာနတံဘာဝေအပရိမံဥဒ္ဒံအဒောသတိရိယံသအတံပါဒံအဝေရမသပတ။အတံပါဒံကျင်းမြောင်းတဲ့စိတ်မထားရဘူး။မေတ္တာစိတ်ကအလွန်ကျယ်ပြန့်တဲ့စိတ်။သူ့ပေါ်တော့မေတ္တာထားတယ်၊သူ့ပေါ်မထားဘူးဆိုတော့ကျင်းမြောင်းတဲ့စိတ်မရှိဘူး။အလုံးပေါ်မှာတဏှီနဲ့မေတ္တာထားတယ်။အဝေရယံမရှိဘူးတဲ့မေတ္တာမှာယံမရှိဘူး။ဒီဒီနေရာဒီအချက်ကလေးကအမတန်မှအရေးကြီးတယ်။လောကမှာလူတိုင်းလူတိုင်းကဘေးကင်းနေကြတယ်အန္တရာယ်ကင်းနေကြတယ်ညံကင်းနေကြတယ်ဒါဖြင့်ညံဆိုတာဘယ်ဟာခေါ်တာလို့လို့ဆိုလူတွေအားလုံးသိတာညံဆိုတာပုံကိုယ်ဝင်ထင်နေကြတာပေါ့ကို့မှာညံလူဆိုတာကိုပဲအပြင်းအလာတဲ့ညံလူကိုပဲညံလူလို့ထင်တာသို့တော့အဲ့ဒီအပြင်းအလာတဲ့လူကကို့စီရောက်ချင်မှရောက်တယ်နော်တခါတည်းလေးပါအပြင်းအညံလူကကို့ကိုတကယ်လို့ရောက်အောင်အန္တရာယ်ပေးအောင်ဒီတဘွားပင်နဲ့အာရုံပေးလို့ရတယ်သို့တော့ကြောက်เสียရကောင်းတယ်လားမိမိရဲ့ရင်ထဲနှလုံးထဲမှာရှိတဲ့အမုန်းတရားဆိုတဲ့ဒေါသရံအပေါ်ကြောက်ရံကောင်းတယ်။အပြင်ကရံကကိုယ်စနီးမောင်နှံတယောက်ကွဲအောင်မလုပ်နိုင်ဘူး။အတွင်းထဲကအမုန်းရံကလုပ်လို့ရတယ်ပေါ့။မုန်းပြီးပြီဆိုတဲ့ဒေါသရံတော့လူတွေကရံလူတို့မပြီးကြဘူး။မိတ်ဆွေချင်းပြီးတော့ရင်ထဲမှာတိမ့်ပိုက်ထားကြတယ်ပေါ့။တချို့ကဒေါသကိုချီးတောင်ရှင်းမလိုက်သေးရဲ့နော်။ငါစိတ်တူတယ်။နော်။ငါစိတ်ကမရဘူးနဲ့ချီးမစကားတော့ပြောလိုက်ချင်တယ်။အဲ့ဒါမှတကယ်ရန်သူအစ်စ်အဝေရရန်သူမရှိဘူးဆိုတာအဲ့ဒီကိုယ်ရှင်ထဲမှာအမုန်းဆိုတဲ့ဒေါသဆိုတဲ့အမုန်းတရားရန်သူမရှိအောင်လုပ်ပါမယ်ဒါပြောတယ်။ဒ
အဲ့ဒီယံကိုခင်းအောင်တော့ပါမယ်အဝေရမတ္တပတ္တကဲဒါဖြင့်ဒီလိုယံခင်းတော်အောင်မေတ္တာတက်ပွားရမှာဘယ်အချိန်ပွားရမှာလို့ဘယ်အခါမှာလောက်ရမှာလို့ဆိုတော့ကြည့်တိဋ္ဌံသရံဒီတေနောဝတရားတော်ရဝတ္တတာဝိတမိတောတိဋ္ဌမတ္တယံနေတော့လည်းပွားလို့ရတယ်သရံလမ်းလျှောက်နေတော့လည်းပွားပါนิเตนะท้ายနေတဲ့အချိန်မှာလည်းမေတ္တာစိတ်နဲ့ท้ายနေပါတရားတော့ညောင်းလို့လက်အိတ်နေပြီအချင်းစိတ်မရှိသေးဘူးဝိကတ္တသီလမေတ္တာအဲ့ဒီအချိန်မှာလည်းမေတ္တာပွားပါဆုံးဣရိယာပုတ်၄ပါးဆိုတော့ body posture ၄မျိုးဆိုလို့ပေါ့เนาะတရားနိုင်ရသွား၄ပါးဣရိယာဘယ်အခါမှာပဲဖြစ်ဖြစ်မေတ္တာစိတ်ကိုကိုယ်တိုင်မှာဖြစ်နေအောင်လုပ်ပါလို့ဒါပြောတာเนาะတိဋ္ဌံသရဏိတိနောဝတရားနောယာဝတ္တတဝိတ္တမေတောဧတံတတိအဓိဋ္ဌိယအဲ့ဒီမေတ္တာတတိလေးကိုထားပါတတဝရီချမ်းသာကြပါလေဆိုရယ်ဒီတတိလေးဟာခမင်းချက်ရင်လည်းလုံးလို့ရတာပဲလုပ်ငန်းလုပ်ရင်လည်းလုပ်လို့ရတာပဲနော်အားလုံးကချမ်းသာပါစေချမ်းသာပါစေဆိုတဲ့တတိလေးနဲ့အမြဲတမ်းနေပါအဲ့ဒီလိုနေတာကိုပဲဗျမ္မဝိဟာရမြတ်တော်ဋ္ဌိထိုင်ခြင်းလို့ဒီလိုပြောတာဟုတ်ဒီမေတ္တာနဲ့နေတာဟာအလွန်ကောင်းတဲ့မြင့်မြတ်သောနေထိုင်ခြင်းတစ်ခုဖြစ်ပါလေ။ဗျာမမေတ္တံဝိဟာရမိတ္တမှာဒီသာသနာတော်မှာအများဆုံးနေခြင်းတစ်ခုလေ။ဒါကမေတ္တာဘာဝနာပွားလို့ပြီးတော်ပြီမြတ်စွာဘုရားကဲချိန်ပွားရမယ်ဆိုတာပွားဖို့ပွားနည်းတွေရောအကုန်လုံးဟောတယ်ဒီထဲမှာပြည့်ပြည့်စုံစုံနော်။မိတ်ချင်းနေတဲ့နေရာမေတ္တာပွားနေမှာတချို့ကအခုမမကြီးမှာမေတ္တာလေးမေတ္တာကိုလေးရုပ်ပြီးအိတ်လိုက်ကြတော့ကြီးရောတွေးတဲ့အခါရှောက်တွေးရင်တွေးမယ်အမုန်းတရားတွေလည်းဝင်ရင်ဝင်လာမယ်เนาะသဗ္ဗိတ္တံအဝိရာဟောတုဆိုကိစ္စပြီးပြီဆိုပြီးတော့မေတ္တာလေးပို့ပြီးတော့အိတ်တယ်လို့ထင်ရတယ်เนาะတကယ်ကအဲ့လိုမဟုတ်ဘူးမေတ္တာစိတ်ဆိုတာထက်တယ်တစ်ချက်တော့လုပ်နေတာကမ္မထာထုတ်တာပဲဒါလဲเนาะဆက်လေဝင်လေလေးပတ်နေတယ်လို့ပဲမေတ္တာစိတ်ကလေးကိုယ်တန်တယ်မဟုတ်ဘူးပြတ်ပြင်းအောင်လုပ်နေပါဘာပြောအဲ့ဒါမှကမ္မထာဖြစ်မှာကဲဒါဖြင့်မေတ္တာဘာဝနာပွားပြီးမေတ္တာအခြေခံရပါပြီဆိုတဲ့အခါမှာဒီမေတ္တာကိုအခြေခံပြီးတော့ဝိပဿနာရှင်းစဉ်တစ်ခုကိုသွားကြမယ်။မြတ်စွာဘုရားကတရားဟောလို့ရှင်ယဟန္တာအဆင့်တောင်ဟောလို့ရှိတယ်ဘယ်တော့ဖြစ်ဖြစ်။နောက်တန်လမ်းမဆုံးနေဘူး။မေတ္တာဘာဝနာပွားလို့ရှင်မေတ္တာဇန်တိအောင်ရနိုင်တယ်။မေတ္တာဇန်ရအောင်ပွားတာတော့တဝူးတယောက်တည်းပေါ်မှာအာရုံစိုက်ပြီးတော့ပွားရတယ်။ပြီးတော့မှတိုးချဲ့ရတယ်။သမာဓိရအောင်ပွားနေရတခုကုသိုလ်ရအောင်ပွားနေရတခုသမာဓိရအောင်ပွားနေရဘာလို့ဆိုရင်ယောက်ျားဆိုရင်ယောက်ျားချင်းမိန်းမဆိုရင်မိန်းမချင်းเนาะအဲ့ဒါဘာဖြစ်လို့ကြားကြားချင်းမမှားချင်းလောရလဲလို့ဆိုတော့စိတ်ဓာတ်နဲ့အနည်းဆုံးရန်သူကတဏှာရာဂစိတ်ဓာတ်ကြောင်းသွားတတ်တယ်ယောက်ျားကအမျိုးသမီးကိုသွားပြီးတော့မေတ္တာပို့ရင်စိတ်ဓာတ်ကြောင်းသွားတတ်တယ်အမျိုးသမီးကအမျိုးသားကိုသွားမေတ္တာပို့ရင်စိတ်ဓာတ်ကြောင်းသွားတတ်တယ်တူတဲ့ဩဒိဋ္ဌအနေနဲ့မပို့ရဘူး။စံစံတရားရအောင်၊တမာရရအောင်မလုပ်အောင်၊ချုံငုံတော့ပို့လို့ရတယ်ပေါ့။နောက်တခုတည်းအာယုဆက်ကြည့်တော့ပို့မယ်ဆိုလို့ရှိရင်အမျိုးသမီးရတယ်၊အမျိုးသမီးမိတ်ဆွေ၊မျိုးသားရတယ်၊မျိုးသားမိတ်ဆွေတယောက်။ဓာတ်ပုံလေးကိုကြည့်ရခြင်းစီ၊သူ့မျက်နှာကိုရက်စီထဲမှာပုံဖော်ရခြင်းစီ။ဆန္ဒပါစီ၊ဆန္ဒပါစီ၊ဆန္ဒပါစီဆိုရစိတ်ကတဏှာကြီးချင်းအောင်လုပ်မယ်၊နှစ်နာရီချင်းအောင်လုပ်မယ်၊သုံးနာရီချင်းအောင်လုပ်မယ်။အဲ့ဒီအရာတွေတမာရတွေရပါမယ်။ရရင်ဇန်တိအောင်ရသွားမယ်။နောက်ဆုံးရကိုမေတ္တာကဘလောက်ရှိအောင်အပိုင်းခြားကန့်သတ်ပြီးပြတ်သွားလဲလို့ဆိုရင်ရွေးချယ်ပြီးတော့ကြည့်ရမယ်။မိမိကိုယ်တိုင်ရဲ့မိမိချစ်ခင်တဲ့မိတ်ဆွေရဲ့ကိုနဲ့မတည့်တဲ့ယန္တူရဲ့ဘုံသူလည်းမဟုတ်ချစ်သူလည်းမဟုတ်တဲ့တာမန်ပုဂ္ဂိုလ်ရဲ့လေးစုခွဲလိုက်။အဲ့လိုလေးစုခွဲလိုက်တဲ့အခါမှာဒီလေးမျိုးဟာအပိုင်းခြားပြတ်သွားတာ။ကိုယ်လို့ကိုလည်းဦးစားပေးတာမရှိရဘူးကိုမိတ်ဆွေမို့ဦးစားပေးတာလည်းမရှိရဘူးကိုနဲ့မတိတဲ့လူမို့ဦးစားပေးတာလည်းမရှိရဘူးကိုရံလူမို့ဦးစားပေးတာမရှိရဘူးဒီလေးဦးဟာတဦးတည်းလို့ဖြစ်သွားရင်ဒါမေတ္တာဟာအလွန်ထိုင်မာတဲ့မေတ္တာတစ်ခုဖြစ်သွားပြီလို့ပြောတာနော်ဆိုပါလို့ဥပမာမယ်လေးယောက်မိမိပါဝင်လူလေးယောက်ကိုတယောက်ကိုပေးပါ sacrifice လုပ်မယ်ပတ်ပြီးရရစ်ပူဆောင်မယ်ဆိုလို့ရှိရင်အေးမင်းတို့၃ယောက်နေငါလိုက်သွားမယ်ဆိုရင်ကိုယ့်အကိုပေါ်မေတ္တာပြတ်တာပဲကလားနော်အဲ့ဒါကိုယ့်အကိုပေါ်မေတ္တာပြတ်တာဂျန်တဲ့လူပေါ်မှာမေတ္တာကပိုးနေတယ်ကိုယ့်ပေါ်မှာမေတ္တာပြတ်တာအဲ့လိုပုံပဲနဲ့ငါလည်းမတည့်တဲ့ကောင်ထဲလိုက်မယ်ဆိုလို့ရှိရင်ယန္တူပေါ်မှာမေတ္တာပြတ်ပြန်ပြီ
ဒီကျန်တဲ့လူတွေမသွားနဲ့ငါးမိတ်ဆွေလိုက်သွားဆိုရင်လည်းမိတ်ဆွေပေါ်မေတ္တာပြတ်ထားမယ်အေးဘယ်သူကိုနဲ့ယဉ်သိမှုမရှိတဲ့ပုဂ္ဂိုလ်ကိုထည့်လိုက်မယ်ဆိုရင်လည်းမေတ္တာပြတ်ထည့်စရာလူကိုရှားမတွေ့ဘူးဒီလေးယောက်မှာတယောက်တည်းပဲသူ့ပုံမှာခွဲခြားမှုမရှိဘူးဆိုလို့ရှိရင်ကဒါအမြဲတမ်းကြီးမားတဲ့မေတ္တာပြုတစ်ခုသူ့ရှင်ထဲမှာတည်ဆောက်ပြီးရရှိသွားတယ်ဟောကောင်းပြီမေတ္တာဘာဝနာပွားတာသမထခြင်းစဉ်တစ်ခုပဲအဲ့ဒီတဘာဝခြင်းစဉ်တစ်ခုကဝိပဿနာခြင်းစဉ်တစ်ခုကိုသွားရမယ်ဆိုလို့ရှိရင်မေတ္တာဘာဝနာပွားတာကသူကတတဝါပေါ်မှာပွားတာပုဂ္ဂိုလ်ပေါ်မှာပွားတာအဲ့တော့ဝိပဿနာကြတော့ပုဂ္ဂိုလ်တတဝါနဲ့အလုံးလုံးလို့မရပြန်မရဘူးပုဂ္ဂိုလ်တတဝါအရှိလို့ယူဆလို့ရှိရင်မှားရတဲ့အမြင်တစ်ခုဖြစ်သွားတယ်ပေါ့အတ္တဒိဋ္ဌိလို့ခေါ်တယ်အဲ့ဒါကြောင့်မလို့မေတ္တာဘာဝနာပွားတဲ့ပုဂ္ဂိုလ်မှာတတဝါရှိတယ်ဆိုတဲ့အတွေ့ဝဲလာတတ်တယ်အဲ့ဒါကြောင့်အဲ့ဒီအတွဲကိုဝိပဿနာကူးတော့မယ်ဆိုရင်၆ရမယ်၆တယ်ဆိုတာရုပ်နဲ့နာနှစ်မျိုးသာရှိတယ်ဆိုရင်အတိကိုရအောင်လုပ်ခိုင်းတာပဲနော်ငါမေတ္တာပို့နေတဲ့ပုဂ္ဂိုလ်ဟာရုပ်နဲ့နာနှစ်ခုရဲ့ပဲရှိတယ်ငါပို့နေတဲ့ပုဂ္ဂိုလ်ဟာလည်းရုပ်နဲ့နာနှစ်ခုပဲရှိတယ်ဆိုတော့ဒိဋ္ဌိဉ္စအနုဘက်ကံမှာမှားရတဲ့အယူဆတစ်ခုကိုမရောက်ပါစေနဲ့နော်အတ္တဒိဋ္ဌိကိုပယ်ခွာလိုက်ပါသတ္တဝါဆိုတာမရှိဘူးအဲ့ဒါမပယ်ဘဲနဲ့ဝိပဿနာရှင်းတယ်ကျင်းလို့မရဘူးတဲ့ဝိပဿနာရဲ့အာယုန်ကြီးရုပ်နဲ့နာမဲ့ရှိနေတတ္တဝါမဟုတ်ဘူးဒါကြောင့်ဒိဋ္ဌိစအနုဘက်ကံမနော်ဒီအတ္တဒိဋ္ဌိကိုဖယ်ရှားလိုက်ပါဆိုတာရုပ်နဲ့နာကိုတွေ့အောင်ကြည့်ပါကိုတရားထုတ်ကြောင်းမယ်ဆိုရင်ကိုယ်တဏ္ဍမှာဖြစ်တဲ့ယုတ်တရားကိုယ်တဏ္ဍမှာဖြစ်တဲ့နန္တရားသုတဘာတဏ္ဍမှာဖြစ်တဲ့ယုတ်တရားနန္တရားကိုတွေ့အောင်လုပ်အဲ့လိုလုံးတော့လဲဆိုရင်အရေးကြီးတာကလည်းဆိုရင်သီလဝါကိုချင်းသီလရှိမှုလို့ရတယ်။ကိုချင်းသီလရှိရမယ်။ကိုချင်းသီလဆိုတာဒါဖြစ်လို့လိုအပ်တာတော့ကိုမေးလို့ရှိရင်တမာတိဖြစ်ဖို့အတွက်ကိုချင်းသီလအများကြီးလိုအပ်တယ်။ကိုချင်းသီလမပြည့်စုံတဲ့ကိုချင်းသီလပြည့်စုံပြီဆိုလို့ရှိရင်ကိုချင်းသီလကိုအကြောင်းပြုပြီးတော့စိတ်ကချင်းနူးတယ်။ချင်းနူးမှုကိုအကြောင်းပြုပြီးတော့ဝန္တာလည်းဝန္တာမှုကိုအကြောင်းပြုပြီးတော့ပီတိဖြစ်တယ်။ပီတိကိုအကြောင်းပြုပြီးတော့ပဒတိကိုငြိမ်းကိုစိတ်ငြိမ်းကြတယ်ကိုစိတ်ငြိမ်းကြရင်ဒုက္ခဆိုတာချမ်းသာမှုဆိုတာဖြစ်လာတယ်ချမ်းသာမှုဖြစ်လာလို့ရှိရင်သမာဓိဆိုတဲ့စိတ်ကြည်ငြိမ်မှုအလွယ်လွယ်လေးနဲ့ရတာစိတ်ကြည်ငြိမ်မှုရလိုက်တာနဲ့ယထာဘူတဉာဏ်တော်တည်းမှန်မှန်ကန်ကန်သိတယ်ဆိုတဲ့အသိကဝင်လာဗราရီသီလမဆွမစင်ကြဲဘူးဆိုရင်အဲ့ဒါတွေဆုံးရှုံးနိုင်တယ်ပေါ့ဒါကြောင့်ဘုသီလဝါသီလရှိပါတယ်တဲ့နောက်တစ်ခုကဓတ္တိနတ္တံဘနောဆိုတာသီလရှိပြီးတော့ကျင့်ကြံကြုပ်ကိုအားထုတ်လိုက်လို့ရှိရင်ဝိပဿနာဉာဏ်ဆင့်ဆင့်တက်ပြီးတော့နိဗ္ဗာန်ကိုမြင်တာကိုဓတ္တနာလို့ခေါ်နော်ဒီနေရာမှာသင်္ခါရတရားတွေရဲ့အပြည့်ကိုအဖြစ်ကိုမြင်ပြီးတဲ့နောက်သင်္ခါရတရားတွေရဲ့ချုပ်ငြိမ်းရာနိဗ္ဗာန်ကိုမြင်လိုက်ဓတ္တနိနသမ္မန္တောအဲ့ဒီအမြင်နဲ့ပြည့်စုံတယ်ဆိုတာသောတာပန်ဖြစ်သွားတာကိုမြတ်စွာဘုရားဟောတာနော်ဒိဋ္ဌိစဉ္ဘကမှာဝိပဿနာဉာဏ်ဖြစ်ပုံကိုဟောတယ်ဓတ္တနိနသမ္မန္တောဆိုတာသောတာပန်ဖြစ်ပုံကိုဟောတယ်ကာမိတုဝိညာခေတံကာမဂုဏ်အာယုန်တွေပေါ်မှာတတ်မဲ့တဲ့တဏှာကိုဖယ်ရှားပါဆိုဒါကအနာဂံဖြစ်သွားတာကိုပြောတာအနာဂံဖြစ်ပြီဆိုရင်ကာမဂုဏ်အာယုန်တွေပေါ်မှာတတ်မဲ့တဲ့တဏှာနဲ့တဏှာကင်းသွားနာဟိဇာတုကပ္ပတေယပုဏ္ဏေတိအဲ့ဒါလိုကာမဂုဏ်အာယုန်တွေပေါ်မှာတတ်မဲ့မှုကင်းသွားတဲ့အခါမှာဝိပဿနာအရှိန်ပြင်းလိုက်လို့ရှိရင်တဲ့ဘဝတစ်ခုမှာနောက်တစ်ခါဘယ်တော့မှမိခင်ဝမ်းကိုရောက်တော့မှာမဟုတ်ဘူးဘယ်တော့မှပြန်ပြီးမွေးဖွားမှာမဟုတ်တော့ဘူး။နာဟိဇာတုကပ္ပတေယပုဏ္ဏေတိ။မိခင်ဝမ်းဘယ်တော့မှပြန်မလာရတော့ဘူး။ရဟန္တာဖြစ်တာကိုပြောတာ။အဲ့တော့မေတ္တာကိုအခြေခံပြီးတော့ဝိပဿနာခြင်းစဉ်ကိုကျင့်နိုင်လို့ရှိရင်ရဟန္တာရှင်အောင်ဖြစ်သွားနိုင်တယ်။ဒါကိုပြောတာနော်။အဲ့တော့မေတ္တာဘာဝနာပွားပြီးတော့မေတ္တာစိတ်ဓာတ်လေးကိုပဲနန္တရားအဖြစ်ရှုမယ်။ထိုနန္တရားရဲ့တရားနှလုံးသားကိုလည်းရုပ်တရားအဖြစ်ပြီးရှုလိုက်တယ်။အဲ့လိုရှုလိုက်လို့ရှိရင်ဝိပဿနာဉာဏ်ရည်ပြီးသောတာပန်ဖြစ်မယ်။ထပ်ပြီးတော့ဝိပဿနာဉာဏ်အရှင်းဉာဏ်လို့ရှိရင်တဂရဂံအနာဂံဖြစ်မယ်။တဂရဂံအနာဂံဖြစ်လိုက်ရင်ပြန်ပြန်နဲ့ကာမဂုဏ်အာရုံတွေပေါ်မှာကြွတာမှုတဏ္ဏကင်းသွားမယ်။အဲ့ဒီကနေအရှင်းဉာဏ်ထပ်ပြီးတော့ကျင့်လိုက်တဲ့အခါသိရတာအတော်တွေအကုန်ကုန်လို့တော့ဘဝပြန်ပြီးမွေးဖွားခြင်းဆိုတာမရှိတော့ဘူးတဲ့။အဲ့ဒီကြတော့မှအပြည့်တတ်တယ်ပေါ့။ဟောမေတ္တာတော့ပါအဲ့ဒီနေရာမှာပဲညီကုန်းချုပ်ထားတယ်နော်။နိုင်ဇာတုကဘတေယပုဏ္ဏရေတိမိခင်ဝံဘယ်တော့မှပြန်မရောက်တော့ဘူးတဲ့အေးဒါကြောင့်မူတရားချက်ကိုသူတော်စင်ပြိဿတောင်းလို့ဒီမေတ္တာအခြေခံတဲ့ဝိပဿနာဉာဏ်ကြီးအောင်ဆက်ကြည့်နိုင်တဲ့ဟောဒီမေတ္တာတုတ်တန်ရဲ့အနှစ်သာရအပိုင်းကို
နာယူပြီးတဲ့အခါမှာဒီမေတ္တာတော့ဟာတကယ်ချင်းတဲ့ဒီကုအထုတ်ပြီးတော့တို့တွေပွားများကြရမယ်တရားတစ်ခုဖြစ်တယ်ဆိုတာကိုယ်စီကိုယ်စီသဘောကျပြီးမေတ္တာဘာဝနာပွားများခြင်းဖြစ်တို့မေတ္တာကိုအခြေခံလို့ဝိပဿနာခြင်းဉာဏ်ကိုဉာဏ်ချင်းဖြင့်နိဗ္ဗာန်ချမ်းသာကိုကိုယ်စီကိုယ်ကမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းသတ္တဝါများစွာသတ္တဝါများစွာသိဉ္ဇံกว่าသိဉ္ဇံกว่าသံသာကြပါစေသံသာကြပါစေသတ္တဝါများစွာသတ္တဝါများစွာသိဉ္ဇံกว่าသိဉ္ဇံกว่าသံသာကြပါစေသံသာကြပါစေမေတ္တာရေခြင်းမေတ္တာရေခြင်းဘုံသာဖြံဘုံသာဖြံသိဉ္ဇံကြပါစေသိဉ္ဇံကြပါစေကာယေဇံကာယေဇံဘုံသာဖြံဘုံသာဖြံသိဉ္ဇံကြပါစေသိဉ္ဇံကြပါစေသက်ရှိဇံမာသက်ရှိဇံမာသိချမ်းသာသိချမ်းသာဘုရားဆန္ဒပြေပါစေဘုရားဆန္ဒပြေပါစေသက်ရှိဇံမာသက်ရှိဇံမာသိချမ်းသာသိချမ်းသာဘုရားဆန္ဒပြေပါစေဘုရားဆန္ဒပြေပါစေဓမ္မောဒရံပြိဝိတဝါနဝိသာသဗ္ဗေသမုဟတံအဇရမရာတိတိဘောနိဗ္ဗာန်ယတ္တုတာရောဓမ္မောဒရံလောဘဒေါသမောဟစိတ်တံတင်းပြောင်ကြည်တရားရှင်ကိုပြိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာသဗ္ဗေပူဇာညေနောကိလေသာစေတောဟုသမယတုသည်သမုဒ္ဒာပိကြပဲတွင်ရေပတင်တဲ့ကဲ့သို့ကိစင်လွင်ပြောင်းပေမရအောင်ပဲချအကုန်သည်ဟောလူစင်စစ်မတည်ဖြစ်ကြပါလေဘုံတည်းအာဇရာမရာအိုခြင်းလည်းကွာလာခြင်းလည်းကင်းတည်ခြင်းလည်းရှင်းကြသောဒီဒီပါဝံကိလေသာဟုကုခတိကင်းခြင်းရာအစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အိညုတော်သို့သာရောတရားရှိခြင်းစိတ်ကောင်းဝိညာဉ်သို့တော်ခြင်းများတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်တယ်မြင့်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်တည်း။အာ